အခုပေါ့ဒီချိန်မှာ cash ပေါ့လေအခုကိုမျိုးဟိုပတ်စံအရေးကြီးဆုံးဖြစ်တယ်ဆိုလို့ရှိရင်ဥမာကျွန်တော်လက်ထဲမှာပေါ့ဆိုရအောင်300လောက်ရှိတယ်ဆိုရအောင်ကျွန်တော်ဆိုလို့ရှိရင်ဘလောက် percentage ကိုအခုလက်ထဲမှာထားပြီးတော့ဘလောက် percentage ကို operation အတွက်သုံးမယ်ဘလောက် percentage ချလို့ရှိရင်ကျွန်တော်တို့ဒီ marketing အတွက်သုံးမယ်အဲ့လို budget ခွဲခြားမှုများကျွန်တော်အခုချိန်လိုမလားလိုမယ်ဆိုရင်ဘယ်လိုမျိုး percentage နဲ့ခွဲခြားရင်ကောင်းမလဲအကြံလေးတစ်ချက်တော့ပြောပြပါဦးခင်ဗျာဟုတ်ကဲ့ပါအရန်ကောင်းတဲ့မိကုံလေးပါအာဒါလေးကတော်တော်လေးကိုလူတိုင်းကလည်းသိချင်နေကြတယ်မိကုံလေးလည်းဖြစ်မယ်လို့ယူဆပါတယ်အဲကျွန်တော်ဒီမိကုံလေးကိုမဖြစ်ခင်မှာကျွန်တော်ရဲ့ live session ဒီမဆဟိုဒီဆတဲ့အချိန်လေးမှာအာကျွန်တော်ဟိုဟာလေးတစ်ခုလုပ်ချင်ပါတယ်အဲ့တော့ကျွန်တော်ဒီရှေ့တန်းရောက်နေလေပေါ့နော်ဟိုဒီကျွန်တော်တို့ရှေ့တန်းကနေပြီးတော့မကာကွယ်ပေးနေတဲ့ကျွန်တော်ရဲ့ဒီဆရာဝန်ကြီးကျမ်းမာကြီးဝန်ထမ်းကြီးပါတယ်ဟုတ်ကဲ့ဟိုဟိုကွန်ပျူတာအပြင်ကျွန်တော်ဟိုလက်ခုပ်လေးတီးလိုက်အောင်ကိုလက်ခုပ်အောင်ပါเนาะဟိုဒီ live နေတဲ့လူတွေလည်းအဲ live channel တွေအားလုံးကလက်ခုပ်လေးတီးပေးပါကျွန်တော်တို့เนาะဒီပြန်ရောက်နေတဲ့ကျွန်တော်တို့ရှေ့တန်းရောက်နေတဲ့ဒီဆရာဝန်တွေဆရာမတွေတို့ကိုမှန်ပါတယ်ကိုဟုတ်ကဲ့ပါဖြစ်ပါတယ်အဲကျွန်တော်ဒီ session ပြီးသွားရင်လည်းနောက်ထပ်ကွန်ပျူရမယ့်လူတွေရှိပါတယ်ဒီ session အဆုံးလေးမှာလည်းကျွန်တော်လက်ခုပ်လေးတစ်ချိန်အဲပြန်တည်အောင်ပါဖြစ်ပါတယ်အဲ့တော့ okay ကျွန်တော်တို့ဟိုဟာလေးကိုတခုကိုကျွန်တော်စပါမယ်အဲကိုကျွန်တော်ပြီးထားတဲ့ဟာလေးကိုကျွန်တော်စပါမယ်အဲစမယ်ဆိုတော့ဥနာဝံကိုကျွန်တော်ပြီးတာတော့ကျွန်တော်လက်ထက်မှာသိမ့်တရားပေါ့အဲသိမ့်တရားဆိုတော့ဒါဟို example အနေနဲ့ကျွန်တော်ပြောလိုက်တဲ့ amount တခုပေါ့လीဆိုတော့အခါကျတော့ကျွန်တော်တို့ကဟိုသိမ့်တရားလည်းဖြစ်နိုင်တယ်သိမ့်တထောင်လည်းဖြစ်နိုင်တယ်အဲ10သိမ့်လည်းဖြစ်နိုင်တယ်ပေါ့ဆိုတဲ့အခါကျတော့အဲ့ဒါဒီဘယ်ပေါ်မှာ multiple လဲဆိုလို့ရှိရင်ကိုယ့်ရဲ့ဒီလုပ်ငန်းလေးပေါ့အဲကျွန်တော်ကတော့ဒီနေရာမှာ personal finance ကိုကျွန်တော်မပြောလို့ဘူး personal finance ကတော့ကိုယ့်အကူအလုံးကဟိုချိန်ညှိပြီးတော့သွားမယ်လို့ကျွန်တော်ယူဆတယ်အခုကျွန်တော်ပြောချင်တာတော့ဒီ SMB လုပ်ငန်းရှင်တွေပဲဖြစ်ဖြစ်ဒီ company တွေပဲဖြစ်ဖြစ်ပေါ့ company ကြီးတွေပဲဖြစ်ဖြစ်ဒါတွေကကျွန်တော်တို့ကဟိုအဲ့ဒီအတွက်ကိုကျွန်တော်ကြီးရွယ်ပါတယ်အဲ့တော့ကျွန်တော်တို့အရင်ဆုံး depend လုပ်တာကတော့ဘယ်ပေါ်မှာ multiple လဲဆိုရင်ကိုယ့်ရဲ့အဲအတိုင်းအစာကိုအတိဆုံးဖြစ်ပါလိမ့်မယ်ဒီအချိန်လေးမှာကျွန်တော်တို့ကဒီဟိုကိုယ့်ရဲ့ cash position ကိုကိုကောင်းကောင်းလေး manage လုပ်ထားဖို့လိုပါတယ်အဲဒီအချိန်လေးမှာတခုစကလုံးပုံတခုရှိတယ်ဗျအဲ့ဒါကဘာလဲဆိုလို့ရှင်အခုကျွန်တော်တို့ဒီကာလာကြီးကကျွန်တော်တို့တော်တော်များများဟိုပိတ်သွားကြတယ်ဟိုကိုကျသူရရဲ့เนาะအားလုံးကလည်းအားကြီးရနေကြတယ်အနားကြီးရကြတယ်ဆိုတော့ဟိုဒီအချိန်လေးမှာဒါမဲ့ဟိုဘာတော့မအိတ်နေဘူးလဲဆိုရင်ကျွန်တော်အိတ်ရရင်ရှိမယ်ကျွန်တော်စာဖတ်တာရရှိမယ်ပေါ့ဗျာဒါမဲ့ဒီအချိန်လေးမှာမအိတ်တဲ့အရာတခုရှိတယ်အဲ့ဒါတော့ဘာလဲဆိုလို့ရှင် money ပါတော့ many wages ဆိုတာဘယ်တော့မှ never sleep ပါအော်ကျွန်တော်တို့ဒီကုန်ကျစရိတ်တွေဆိုတာကျွန်တော်ဥမာအဲကျွန်တော်ဟိုဒီလုပ်ငန်းလေးကကျွန်တော်ငှားရမ်းထားတယ်ဆိုလို့ရှိရင်ဒီငှားရမ်းခအချိန်တန်ကြာလို့ရှိရင်ပြေသွားမှာအဲ့လိုပဲကျွန်တော်ဝန်ထမ်းတွေကိုလာစားပေးရမယ်အချိန်တန်လာကုန်သွားလို့ရှိရင်ကျွန်တော်ပတ်စံပေးရမယ်ဆိုတော့ money က never sleep ပါဆိုတဲ့အခါကျတော့ဒါတွေကအရင်အရေးကြီးပါတယ်ဆိုတော့ဒါလေးကျွန်တော်ပထမဆုံးပြောချင်တယ်ဒုတိယတက်နေတဲ့ကျွန်တော်ကိုကျွန်တော်မေးတဲ့အားလေးကိုကျွန်တော်ပြောရမယ်ဆိုရှင်တော့အရင်ဆုံးကျွန်တော်တို့ကဘာလို့သိဖို့လိုလဲဆိုရင်ကိုယ့်ရဲ့ company ပေါ့ကိုယ့်ရဲ့လုပ်ငန်းရဲ့ cash burn rate ကိုကျွန်တော်သိဖို့လိုပါတယ်အဲဒါမှသာနေကျွန်တော်တို့ကဒီကာလကြီးဒီကျွန်တော်တို့ဟို3လတန်ဒီ4လတန်ဒီနားမလဲ6လဘယ်ဟာဖြစ်မလဲဆိုတာကျွန်တော်တို့ကမသိနိုင်သေးဘူးမသိနိုင်တဲ့အခါမှာကိုယ့်ရဲ့ cash burn rate ကိုကျွန်တော်တို့အယူဆုံးသိဖို့လိုပါလိမ့်မယ်အဲကျွန်တော်တို့ရဲ့ cash burn rate ဆိုတာတော့ကျွန်တော်ဘယ်လိုပုံစံမျိုးလေးနဲ့တွက်ရလဲဆိုလို့ရှင်ကျွန်တော်တို့မှာဥနာဝသိန်းတရာဆိုတဲ့အမောင်းလေးတစ်ခုရှိနေမှာပေါ့ဗျာအဲသိန်းတရာဆိုတဲ့အမောင်းလေးတစ်ခုရှိနေရပြီးတော့မှာကျွန်တော်တို့အဲလာစဉ်ဝင်နေမဲ့ဈေးတွေရှိနေဖက်ဆိုင်ဟိုလာစဉ်ဝင်နေမဲ့ဝင်ငွေတွေရှိနေမယ်လာစဉ်ပုံကျသွားမယ့်ဈေးတွေရှိနေအဲ့ဒီဟာလေးနဲ့ကျွန်တော်တီးပြီးတော့စားလိုက်တယ်ဆိုလို့ရှင်ကျွန်တော်ရဲ့ဘာရလာလဲဆိုလို့ရှင်ကျွန်တော်ဘယ်လောက်ထိကျွန်တော်တောက်ခံနိုင်မလဲဆိုတော့ဟာလေးကြလာပါတယ်ဆိုတော့ဒါကကျွန်တော်ရဲ့ cash runway လို့ခေါ်ပါတယ်ဆိုတော့ဒါကကျွန်တော်ကဘယ်ချိန်မှစလဲဆိုလို့ရှင်ကျွန်တော် startup company တွေမှာဟိုလောက်ကြတာပေါ့လေကျွန်တော် startup company တွေကနေနေပြောလောက်တယ်ဒါပေမဲ့အခုချိန်တွေမှာကျွန်တော်ကအားလုံးကလည်းဒီကာလာကြီးကလည်း pause ဖြစ်သွားတဲ့အခါမှာကျွန်တော်ပြန်ဆရမယ့်အချိန်ဖြစ်သွားတယ်ဆိုတဲ့အခါကျတော့ကျွန်တော်ရဲ့ဒီပြန်ဆရမယ့်အချိန်မှာကျွန်တော်ရဲ့ cash runway ဘယ်လောက်ကြာကြာတောင့်ခံနိုင်မလဲဆိုတာလေးကိုကျွန်တော်ပထမအဆုံးတွတ်ထုတ်ဖို့လိုပါတယ်အဲ့ဒါကတော့ကျွန်တော်ဘယ်လိုတွတ်ရမလဲဆိုလို့ရှိရင်ကျွန်တော်ပြန်ပြောပါမယ်အဲကျွန်တော်ရဲ့လက်ရှိရှိနေတဲ့ total cash balance တစ်ခုရှိနေမယ်ဥပမာပြောရရင်ဒိန်းတရာဒိန်း500အဲဒိန်း1000 something amount တစ်ခုဖြစ်နေမယ်ပေါ့အဲ့ဒီထင်ရနေပြီးတော့မှကျွန်တော်အနေနဲ့အဲကျွန်တော်ကုန်ကျသွားမယ့်ဈေးတွေရှိရဥပမာဆိုပါလို့လာကုန်တဲ့အခါကျတော့ရှင်ကျွန်တော်ဝန်ထမ်းဈေးတွေပေးရမယ်လာကုန်တဲ့အခါကျရင်ကျွန်တော်ဟိုလုံခြုံရေးမီတာခတွေဒီဟာတွေကျွန်တော် monthly ကုန်ကျတယ်ကုန်ကျဈေးတွေရှိနေမယ်အဲ့ကုန်ကျဈေးတွေကိုတယ်လိုက်ပြီးပါပြီဆိုလို့ရှင်စားကြည့်လိုက်တယ်ဆိုလို့ရှင်တော့ကျွန်တော်ဘာထွက်လာမယ်ဆိုလို့ရှင်ကျွန်တော်ရဲ့ဒီ cash burn rate ဒီ cash runway ဆိုတဲ့ဟာလေးကိုကျွန်တော်ရရှိမှာဖြစ်ပါတယ်အဲ့ခါကြလို့ရှင်ကျွန်တော်တို့ကဟို cash runway ကကျွန်တော်ကြာလေးကောင်းနေပါကြာလေးကျွန်တော်တို့ကဒီဝင်ငွေတခုမရသေးတဲ့အချိန်ဒီမှာကျွန်တော်နေနေပို့ပြီးတော့มาတောက်ခံနိုင်ပဲတို့ယူဆရတယ်ဆိုတော့ဟိုကြာကြာထားတွေကောင်းနေပါအဲ့တော့ဥနာမှာလက်ထဲမှာအသိန်းတရာရှိတယ်အဲဘယ်လောက်ကတော့ဘယ်လောက် percentage ကတော့ဘယ်လောက်
သုံးရမယ်ဘယ်လောက် percentage ကတော့ဘယ်လောက်သုံးရမလဲဆိုတော့မေးအဖြစ်ကိုကျွန်တော်ကဒီဟာလေးနဲ့ကျွန်တော်ဟိုပြောပြချင်ပါတယ်အဓိကတော့ကျွန်တော်ဒီ cash runway ကိုကျွန်တော်တေချာတွက်ချုပ်ဖို့လိုပါတယ်အဲနောက်မှဟို percentage တွေကတော့ကျွန်တော်ကလုပ်ငန်းတစ်ခုနဲ့တစ်ခုနဲ့အတူမှာမဟုတ်ပါဘူးဒါဆိုကျွန်တော် service လုပ်ငန်းရှိတယ်ကျွန်တော် manufacturing ရှိတယ်ကျွန်တော် trading ရှိတယ်အဲတစ်ခုနဲ့တစ်ခုကအတူမှာမဟုတ်ဘူးအဲ့တော့ကျွန်တော်အနေနဲ့ဟို percentage ကို definitely ကျွန်တော်အနေနဲ့မပြောလို့ဘူးဘာဖြစ်လို့လဲဆိုလို့ရှိရင်လုပ်ငန်းတစ်ခုနဲ့တစ်ခုနဲ့အတူမှာမဟုတ်တဲ့အတွက်ကြောင့်ကျွန်တော်ဟုတ်ပါတယ်ခင်ပြောလို့မရဘူးပေါ့နော်ဆိုတော့အဲ့ခါကျကျွန်တော်အရင်ဆုံးအရေးကြီးကတော့ကျွန်တော်ရဲ့ဒီ cash runway ကျွန်တော်ရဲ့ဒီ cash burn rate လာဟိုဘယ်လောက်ဆုံးဖွဲ့သုံးဆွဲလိုက်လဲကျွန်တော်ရဲ့ cash ကို burn ဘယ်လောက်ဖြစ်သွားလိမ့်လဲဆိုတာကိုအရင်ဆုံးသိရှိထားဖို့လိုအပ်ပါတယ်အဲ့ဒါလေးကျွန်တော် training လုပ်ချင်ပါတယ်ဟုတ်ကဲ့တမကျွန်တော် screen လေးတစ်ချက်လောက် share ပေးပါမယ်။ကျွန်တော်ကိုမျိုးတစ်ချက်လောက်ဒါလေးမှန်လားဗောလေ။ကျွန်တော်တစ်ချက်လောက် confirm လေးလုပ်ပေးပါအောင်ကိုမျိုး။ကျွန်တော်အဲ့ဒီဟိုဟာလေးကိုကျွန်တော်ဟိုဟာလေးကျွန်တော်ရေးပေးပါမယ်။ဟောရေးပေးပါခဏလေးပါနော်ကျွန်တော်ရေးပေးပါမယ်။မြင်ရလားမသိဘူးဟယ်လိုဟယ်လိုကိုကျော်တော်မြင်ရလားမသိနော်ဟာအခုအပြည့်ပေါ်အောင်ကျွန်တော်စောင့်ပြီးမြင်ဟော sorry ဟုတ်ကဲ့ပါကျွန်တော်အတန်လေးပျော့ပျော့သွားတယ်ထင်ဟုတ်ကဲ့ပါ sorry ပါဟုတ်ကဲ့ပါကြားပါဆောအလုံးဒါလေးရမယ်လို့ထင်ပါတယ်ကျွန်တော်တို့ဒါပြီးလို့ရှိရင်အောက်မှာ comment လေးကျွန်တော်ရေးတော့မယ်ဒါမှမဟုတ်ရင်ဒီဟာကိုကျွန်တော်ဓာတ်ပုံလေး community ကတောင်းပြီးတော့အောက်မှာ comment အနေနဲ့ကျွန်တော်ထပ်ပြီးပို့ပေးပါမယ်နော်အလုံး boundary ဒီနေ့လေးကျွန်တော်ခဲ့ပါအဲဒါကတရားရေးကြည့်ပါနော်ကျွန်တော်ပြောထားတဲ့ဟာလေးပြောဖို့လည်းမေ့ပါပါတယ်ဟုတ်ကဲ့အဲ့ဒါပါဆိုတော့ခုနက like ကြည့်နေတဲ့လူတွေအကုန်လုံးဟိုသိချင်တဲ့ဟာလေးဟို comment ရေးထားပြီးပါကျွန်တော်ဟိုအချိန်ရလို့ရှိရင်လည်းကျွန်တော်ဒါဒီ live session လေးပြီးသွားရင်ဟိုဘာဆိုလာကကြတော့ဟိုအချိန်ကန့်သက်လေးတခုဖြစ်နေတော့လေဟုတ်ပါတယ်အဲ့တော့အဲ့ဟို channel နဲ့မေးခွန်းတွေဟိုမေးဖြေဖို့ကြိုင်ခဲ့တာမျိုးရှိနေလဲကျွန်တော်နေလည်းပြန်ပြီးတော့မှ comment တွေအဲ video တွေနဲ့ကျွန်တော်ပြန်ပြီးတော့မှဖြေပေးပါမယ်လို့ဟုတ်ကဲ့ပါကျေးဇူးအားကိုမျိုးဟုတ်ဆိုတော့ဟိုခုနအချိုးလေးပေါ့လေကိုမျိုးဟို recommend ပေးနိုင်တဲ့အချိုးမျိုးဘာများရှိနေပေါ့လုပ်ငန်းပေါ်တော့မူတည်ကျွန်တော်အချိုးလေးတော့ကွာနိုင်တယ်ပေါ့ဆိုတော့ဥမာ recommendation ပေးနိုင်မယ်ဆိုမှကျွန်တော် example လေးတစ်ခုပြောပြမယ်ဗောဒါလုပ်ငန်းတိုင်းတော့မတူချင်မှတူမယ်ဒါပေမဲ့သူအကြံအခြေခံလေးတော့လုပ်နိုင်မယ်တင်တယ်ဥမာကျွန်တော်က hotel တစ်ခုဆိုလို့ရှိရင်ဒီအချိုးဘလောက်လောက်ထားမလဲဒါလုပ်ငန်းတစ်ခုနောက်ဒုတိယတစ်ခုကျတော့တကယ်လို့များကျွန်တော်ဟာစားတောက်ဆိုင်ဆိုလို့ရှိရင်ဘယ်လိုများဖြစ်သွားမလဲနောက်တတိယတစ်ခုအနေနဲ့ဆိုရှင်ကျွန်တော်ကဥပမာ online shop ပေါ့လေ online shop အိမ်မှာနေတယ်ဝန်ထမ်းတယောက်လောက်ပဲရှိမယ်အဲ့လိုမျိုးဆိုလို့ရှိရင်ရောဒီအချိုးတွေဘယ်လောက်ဖြစ်သွားနိုင်မလဲအဲ့ဒီလုပ်ငန်း3ခုပေါ့လေဟုတ်ကဲ့ဆိုရင်လည်းတော့ cash ရတော့မယ်လို့ထင်လို့ပါဟုတ်ကဲ့ပါဆိုရင်အားတော့ကျွန်တော်တို့ကဒီအချိုးလို့ပြောတဲ့အခါမှာအဓိကတော့ကျွန်တော်တို့ရဲ့ကျွန်တော်ဒီခုနကိုသတ္တရမြေထဲမှာ expand လို့ပြောတာပေါ့ဆိုတဲ့အခါကျတော့အဲ့ဒီမှာကျွန်တော်က expand ကိုပြောစားပြန်ဆွဲကြည့်မယ်ဆိုလို့ထင်ကျွန်တော်ကအဓိကတော့ကျွန်တော်က fix expand ရှိတယ်အဲကျွန်တော်တို့က variable expand ဆိုတာရှိပါတယ်အဲ fix ဆိုတော့ကျွန်တော်ပုံပြီးကုန်ကြတယ်ကုန်ကြခြင်းတွေပေါ့ဗျာအဲအဓိကတော့ variable sorry ပါသူမျိုးဟို my လေးကျွန်တော်သိမကြားလို့ပါတစ်ချက်တော့တက်နည်းနည်းကျူလိုက်အဲဂျပ်ပူကြောက်ကောင်းပါရဲ့ကြားပြီလားမသိ sorry ပါကိုတော်ကိုတော် okay ဟိုကျွန်တော်တို့ဒီကုန်ကြစိတ်တွေလို့ပြောတဲ့ခါမှာကျွန်တော်တို့ကဟိုအဓိကတော့ကျွန်တော်တို့ကုန်ကြစိတ်က2မျိုးရှိပါတယ်အဓိကတော့ဗာလဲပြောရရင်ကျွန်တော် fix ပေါ့fix ကုန်ကြေးပုံသင်ကုန်ကြတဲ့ကုန်ကြစည်ရဲ့နောက်တစ်ခုကတော့ variable လို့ခေါ်ပြောတဲ့ပြောင်းလဲနေတဲ့ကုန်ကြစည်တွေဖြစ်ပါတယ်ဆိုတော့ဒီကာလကြီးကအကုန်လုံးကတော်တော်များများရပ်သွားပြီရပ်သွားပြီဆိုတဲ့အတွက်ကြောင့်ကျွန်တော်တို့ကအဓိကကတော့ကျွန်တော်တို့ဘယ်ဟာကိုအဓိကဟို focus ထားရမလဲဆိုလို့ရှိရင်ကျွန်တော်တို့ကဒီ fix တွေကိုကျွန်တော်တို့ကဟို focus ထားရတယ်ဒီ fix တွေကပဲလုပ်ငန်းကိုဘာဒန်လာဖြစ်စီတာ
ဘာလို့ဆိုတော့ variable ကြတော့ကျွန်တော်တို့ကထုတ်လုပ်မှုရှိတဲ့အခါကြတော့ရှင်ကျွန်တော်တို့ကဟိုကုန်ကြမယ်ထုတ်လုပ်မှုရက်နေတဲ့အခါမျိုးကြတော့ကျွန်တော်ကကုန်ကြမှုမရှိကွာဆိုတဲ့အခါကြတော့ဒီနေရာမှာကျွန်တော်တို့က fixed rate တွေ fixed တွေကိုကျွန်တော်တို့ကမှဒီ fixed expenditure တွေကိုကျွန်တော်တို့အဓိကထားပြီးတော့မှ focus လုပ်ဖို့လိုပါတယ်ဆိုတဲ့အခါကြတော့ဒီနေရာမှာကျွန်တော်တို့ကဥနာဝါပြောသလိုဘာတွေရှိမလဲဆိုလို့ရှင် fixed လို့ပြောလိုက်လို့ရှင်ကျွန်တော်အနေနဲ့အရင်ဆုံးကျွန်တော်တို့ဟိုမဖြစ်မနေပေါ့ဟိုပေးရမယ့်ဟာတွေကကျွန်တော်တို့ကဒီကုန်ကြစိတ်တင်းတရာရှိတယ်ဆိုရင်အရင်ဆုံးကျွန်တော်တို့လက်ထဲမှာဖယ်ထားတင်တာပါလဲဆိုလို့ရှိရင်ကျွန်တော်တို့ရဲ့ဝန်ထမ်းစည်းတွေရှိမယ်အဲ့ဆိုတော့နံပါတ်1ဦးစားပေးကျွန်တော်တို့ဖယ်ထားမှာဝန်ထမ်းစည်းရှိမယ်ဘာဖြစ်လို့ကျွန်တော်တို့ဝန်ထမ်းစည်းကိုပြောလဲဆိုလို့ရှိရင်တော်တော်များများတော့ပြောတယ်ဝန်ထမ်း cost ကို short ဝန်ထမ်း cost ကို short ပေါ့ဝန်ထမ်းတွေကိုဟို lay off လုပ်လိုက်ပေါ့ဆိုပြီးတော့ကျွန်တော်တို့ပြောတယ်ကျွန်တော်တို့ဒီဟိုကြားသိနေရတဲ့အတင်းတင်းချက်တွေရတဲ့အရာဆိုလို့ရှိရင်ကျွန်တော်ဟိုလက်ရှိမှာလူ2000ကျော်လောက်ကျွန်တော်တို့ဟိုအလုပ်လက်မဲ့ဒီစက်ရုံအတိတ်တရားနေပြောမှာလူ2000ကျော်လောက်ဟိုအလုပ်လက်မဲ့ဖြစ်တယ်ပေါ့ဆိုတော့ဟိုကျွန်တော်အနေနဲ့ဒီနေရာမှာကျွန်တော်တို့ဒီဒီကာလမှာကျွန်တော်အနေနဲ့ဒီ face ကိုပတ်စံတစ်ခုရှိခဲ့မယ်ဆိုရင်အရင်ဆုံးကျွန်တော်ဦးစားပေးသင့်တာပါလဲဆိုရင်ကျွန်တော်ဝန်ထမ်းစည်းတွေရှိနေမယ်ပေါ့အဲ့ဒါလေးကိုကျွန်တော်ဦးစားပေးပြီးတော့ဖယ်ထားသင့်ချင်ပါတယ်အဲပြီးွားတဲ့ခါကျလို့ရှိရင်ကျွန်တော်တို့အနေနဲ့နောက်ထပ်ဘာကိုဦးစားပေးပြီးဖယ်ရမလဲဆိုရင်ကျွန်တော်ဦးနောင်ဝါတို့ဟာယံကတွေဟာမျိုးတွေရှိမယ်အရင်ကလိုဟာမျိုးတွေကျွန်တော်ဦးစားပေးပြီးဖျက်ရမယ်ဒုတိယတတိယတစ်ချက်အနေနဲ့ကျွန်တော်ဘာတွေဖျက်ရမလဲဆိုလို့ရှိရင်ကျွန်တော်ဟိုအတိုးချီထားတဲ့လူတွေရှိနေထိုင်တယ်လုပ်ငန်းအတွက်ကျွန်တော်အတိုးတွေချီထားတယ်ဟိုငွေကြေးချီထားတယ်တစုံတရာချီထားတယ်အဲ့ဒီခါကျလို့ရှိရင်ကျွန်တော်တို့အနေနဲ့ဘာတွေကိုပြန်ပြီးတော့မှဆက်ဖို့လိုမလဲဆိုရင်အတိုးတွေပြန်ဆက်ဖို့လိုမယ်ဒီစရိတ်တွေကိုကျွန်တော်အရင်ဆုံးကျွန်တော်ဖယ်ထားဖို့လိုပါမယ်အဲ့အရာတွေဖယ်ထားပြီးွားပြီးဆိုလို့ရှိရင်တော့ကျွန်တော်ပို့ချန်နေဆိုရင်တော့ကျွန်တော်ကကြံတဲ့ကိစ္စတွေကိုကျွန်တော်ဆက်လုပ်ပြောမှာတုံးဆွဲလို့ရပါတယ်အဓိကတော့ဗာလေးလဲဆိုလို့ရှိရင်ကျွန်တော်ဦးနာဝါလို့ marketing နေဦးနာဝါ sales တွေ direct တွေ material တွေပို့တွေလေးပါတွေပေါ့လေဒါတွေကိုကျွန်တော်ဆက်ပြီးတော့မှာညဦးနာ variable တွေကိုဆက်ပြီးတော့မှာသွားလို့ရပါတယ်ဆိုတော့လောလောဆယ်တော့ကျွန်တော်ဖယ်ထားသိချင်တာတော့ဒီ fixed part တွေကိုကျွန်တော်ဟိုဖယ်ထားသိချင်ပါတယ်ကိုလက်ထဲမှာရှိနေစေချင်ပါတယ်ဟိုဖယ်ထားဖယ်ဟိုဖယ်ထားပြီးတော့တခြားတုံးစီတွေကိုလုံးဝမတုံးဘူးရောကျွန်တော်ဖယ်ထားပြဖို့လိုပါလိမ့်မယ်ဟုတ်ကဲ့ပါအဲ့ဆိုရှင်ဒီဝန်ထမ်းစည်းတွေကျွန်တော်ဦးစားပေးပထမဆုံးဖယ်ရမယ်ဒုတိယအနေနဲ့ကျွန်တော်ဟာယန်ကပေါ့နော်ဟာယန်ကလည်းကျွန်တော်ပြန်နောက်တတိယအနေနဲ့ကျွန်တော်အတူပေါ့နော်အတူပေးရမယ်ကိစ္စရှိရဆိုရှင်ကျွန်တော်တို့အဲ fixed rate ကြီးကိုကျွန်တော်ဖယ်ထားဖို့လိုတယ်လို့ခုမျိုးပြောထားပါတယ်ဟုတ်ပါဆိုတော့ဟိုအခုဒီတိုင်းလေးရှိရဆိုရင်ဥမာ ban rate ဘယ်လောက်ရှိတဲ့လူဆိုရှင် ban rate ကနည်းတာကောင်းလားများတာကောင်းလားခုမျိုးကျွန်တော်တို့ကဒီ cash runway လို့ပြောတဲ့ခါမှာကျွန်တော်ကဟိုဘယ်လောက်ကြာကြာရက်တည်နိုင်မလဲပေါ့ဆိုတော့ဟိုကျွန်တော်၄လရက်တည်နိုင်တဲ့လူနဲ့၃လရက်တည်နိုင်တဲ့လူဆိုတော့ရှင်ကျွန်တော်က၄လရက်တည်နိုင်တဲ့လူကပိုကောင်းတာပေါ့၄လရက်တည်နိုင်တဲ့လူကတစ်နှစ်ရက်တည်နိုင်တဲ့လူဆိုတော့တစ်နှစ်ပို့ပြီးတော့ကြာကြာဟိုလူတဲ့လူကပိုကောင်းတာပေါ့ဆိုတော့အဲ့ခါကျတော့အဓိပ္ပာယ်ကတော့ဒီ ban rate အနေနဲ့ကြည့်မယ်ဆိုရင်တော့ဟိုနည်းလို့ရှင်ကောင်းတယ်ဟိုနားလည်မှုပြောသွားမယ်အခုနောက်က runway ဆိုတာလကိုဆိုလို့လေအဲ့လကြာကြာရက်တည်နိုင်ပို့ကောင်း ban rate ကြီးလာလေဟိုကိုယ့်ရဲ့ပတ်စံကိုသုံးမဲ့မီးပြင်းလာလေလေပေါ့ကျွန်တော်ပြောတာဟိုမီးဟို gas မီးပုံမှာကျွန်တော်တို့ level 1 2 3ရှိ level 1ဆိုလို့ရှိရင်တော့ကျွန်တော်တို့အနေဆုံးဖြစ်မယ် level 2 3ပြပြင်းမြင့်သွားပို့ပြီးမြင့်လေပို့ပြီးလောင်စာကြီးကုန်နေပဲတနည်းအားဖြင့်ပြောမယ်ဆိုကျွန်တော်တို့မှာ face တို့ခေါ်တဲ့ဇယိတ်တွေအများလေကျွန်တော်တို့ရဲ့အခုချိန်ဒီမှာလုံးဝတားဘူးကျွန်တော်တို့ဒီ operation နဲ့ gear တွေကိုတားပြီးတော့မှထိလေပဲဆိုတော့ဒီဟာကိုကျွန်တော်တို့ကဒီ ban rate ကိုတော့နှဲစေခြင်းနဲ့တောင့်ခံနိုင်တဲ့အင်အားကိုတော့ကျွန်တော်ကညှားစေခြင်းအဲ့လိုမျိုးပြောချင်တာပါโอเคว่ะถ้าสมมุติเราน้าเลยสรุปပြောมาสิဥမာကျွန်တော်ကလာစဉ်ကုန်ကြားစိတ်10သိန်းကုန်နေပေါ့เนาะကျွန်တော်ရဲ့လာစဉ်ကုန်ကြားစိတ်က10သိန်းလောက် fix rate ရှိတယ်ဆိုလို့ရှိရင်ဒါကဘုနာအလုံးဝန်တန်းစိတ်ငားရင်းကရဲ့အတိုးတွေအကောင်းပေါ့10သိန်းရှိတယ်ဆိုရင်ကျွန်တော်ဘန်ထဲမှာ50ရထားရှိတယ်ဆိုလို့ရှိရင်ကျွန်တော်9လလောက်အထိကျွန်တော်တောင့်ခံလို့ရတယ်ဆိုတော့ပေါ့เนาะအဲ့လိုဖြစ်တော့ပါโอเคว่ะဒါကဆိုလို့ရှိရင်တော့ဟိုလုပ်ငန်းရှင်နေလဲဒါကိုယ့်ကိုပြန်ပြီးတွက်လို့ရမှာလို့ကျွန်တော်ထင်ပါတယ်เนาะဘယ်လောက်အထိကိုလုပ်ငန်းကိုထိန်းသိမ်းသွားနိုင်လဲတကယ်လို့ covid နောက်တဲ့3လ6လအထိနောက်ကြာသွားမယ်ဆိုရင်ကိုယ်လက်ရှိ run နေနှုံးနေဆိုရင်ဘယ်လောက်အထိတောင်းခံနိုင်မလဲဒါမျိုးတွေကျွန်တော်တွက်လို့ရမှာထင်ပါတယ် so ခုမျိုးဟိုကျွန်တော်အခုနောက်ဆုံးမေးခွန်းလေးပြီးလို့ရှိရင်ကျွန်တော်ရက်လိုက်ပါမယ်เนาะကျွန်တော်မေးခွန်းနေများတော့ channel လူတွေကျွန်တော်အချိန်လေးပေးပါမယ်ဟောပေါ့ဟိုအခုအမှုခဏခဏမေးကြရမေးခွန်းလေးကပါလဲဆိုရင်အကျွေးချထားကြရကိုကျွန်တော်ရှင်းပါကြပါလိအဲဥမာအဲမှာလက်ထွန်ဆက်တွေကျွန်တော်ရောင်းထားတယ်ဒါမှမဟုတ်ကားတွေရောင်းထားတယ်ဆိုလို့ရှိရင်ကျွန်တော်တို့ရဲ့ဒီလက်တဆင့်ယူတဲ့ဒီ네အေးချန်တွေကိုကျွန်တော်တို့ကအကျွေးချထားမျိုးရှိတယ်ဟုတ်ကဲ့ဆိုတော့အဲ့ဒါကိုအခုချိန်မှာအကျွေးကိုပြန်ပြီးတော့တင်ထားတင်ပြီလားအဲဒါမှမဟုတ်လို့ရှိရင်ထပ်ပြီးတော့ဟိုဘဏ္ဍာလောက်တိကျွန်တော်ထပ်ထားအောင်မလဲအဲဒါတော့ဒါမေးခွန်းတစ်ခုပေါ့လေအဲနောက်ဒုတိယတစ်ချက်ကတကယ်လို့များအဲ့လိုမျိုးပဲဗျောင်းပြန်ပြန်ဖြစ်ခင်ကျွန်တော်ကသူများချီကပစ္စည်းပြန်ယူတယ်ပစ္စည်းပြန်ရတဲ့ဟာကိုအခုကသူတို့ကလည်းပတ်စံလုံနေတဲ့အကြောင်းချက်ချင်းပြန်အပ်ပါပုံမှန်တစ်လလောက်ဆိုင်းနေလို့အခုချက်ချင်းပတ်စံပြန်ပေးပါပြောရစီမှာကျွန်တော်အနေနဲ့ရောဘလူးညှိလို့ရနိုင်မလဲငွေကြီးရတယ်သူတို့လည်းအစီအပြောင်းကျွန်တော်လည်းအစီအပြောင်းဘလူးညှိလို့ရနိုင်မလဲဒီမေကွန်းလေးနဲ့နှစ်ခုလောက်တစ်ချက်လောက်ဖြည့်ပေးပါဦးဟုတ်ကဲ့ပါဟုတ်ကဲ့ပါ
အာကျွန်တော်တို့အနေနဲ့အခုလက်ရှိမှာအာကျွန်တော်တို့ကပထမတစ်ခုပေါ့ပထမတစ်ပိုင်းကတော့ကျွန်တော်တို့ကနေပြီးတော့မှအကျွေးတွေပေးထားတယ်အဲဒီအကျွေးတွေပေးထားတဲ့အခါမှာအာကျွန်တော်တို့အနေနဲ့အခုချိန်မှာကောလက်လုတ်လို့ရပြီလားပေါ့ကောလက်လုတ်တင်သလားဒါမှမဟုတ်ရင်ထပ်ပြီးတော့ extend လုပ်မလားအဲ့ဒါဒီခုနကကျွန်တော်ပြောတဲ့ band rate နဲ့ပြန်ပြီးတော့မှဆက်ဆက်ပါတယ်အဲလောလောဆယ်မှာကျွန်တော်သိန်း100ရှိတယ်ဆိုပါတော့အဲသိန်း100ရှိတဲ့အခါမှာခုနကပြောသလိုဟိုတစ်လောက်သိန်း20ကုန်တယ်ဆို9လပဲခံတော့ဒါဆိုလို့ရှိရင်ကျွန်တော်တို့ကဟိုလက်ရှိမှာလောလောဆယ်မှာပတ်ဆက်မရှိတော့ဘူးဆိုလို့ရှိရင်ကျွန်တော်တို့ရစရာဒီလမ်းကကျွန်တော်ဒီချိန်ဒီမှာအာ new sales ကနေပြီးတော့ရစရာကိုကတော်တော်လေးနည်းနေတယ်ဘာလို့လဲဆိုတော့ရှင်အားလုံးကလည်းဖိတ်နေတယ်အဲ demand တွေကလည်း shutdown ဖြစ်နေတယ်အကုန်လုံးက totally မိပါ shutdown ဖြစ်တယ်မနေ့ပြန်ဆိုရင်တော့ပြန်ခွင့်မယ်ဆိုတော့ဘယ်လိုလာအောင်လဲတော့မသိသေးဘူးဒါပေမဲ့တော်တော်များများ April ထိဖိတ်ကြမှာဆိုတော့ဟို new sale ရဖို့ new ဒီ sale generation အတိတ်ရဖို့ကတော့တော်တော်လေးခက်ဒီနေရာမှာကျွန်တော်တို့အတွက်ပတ်စံပြန်ရလာမယ်ဒီလမ်းကဘာလဲဆိုလို့ရှင်ကျွန်တော်ရဲ့အကျွေးတွေကိုကျွန်တော်တို့ပြန်ကောက်မှာပဲကျွန်တော်တို့ပတ်စံရမှာဆိုတော့အဲ့ခါကျတော့ကျွန်တော်တို့ကဥနာလုံးကလို့ကိုတောက်ခံနိုင်မှုအင်အားနည်းနေတယ်ဆိုလို့ရှင်တော့ကျွန်တော်တို့ကဒီအချိန်ဒီမှာကျွန်တော်ရဲ့အကျွေးတွေကိုပြန်ပြီးတော့မှဟိုလိုက်ပြီးတော့မှကောလက်လုပ်ပါအဲအကယ်လို့ကိုကနေပြီးတော့မှအားပြဿနာမရှိဘူးအဲဒီရဲ့ဟာတွေကိုကျွန်တော်တို့အနေနဲ့ပြဿနာမရှိနိုင်ဘူးဆိုလို့ရှင်တော့ကျွန်တော်တို့ကဆက်ပြီးတော့မှအဲ extend လုပ်ထားလို့လည်းရပါတယ်ဆိုတော့ဒါဒီဘယ်ပေါ်မှာမှတည်မယ်ဆိုကိုယ့်ရဲ့လုပ်ငန်းပေါ်မှာမှတည်ပဲဒါအနေနဲ့တစ်ချက်ရှိတာဒါဒီကျွန်တော်တို့ရဲ့ control လုပ်လို့ရတဲ့နေရာပေါ့အဲကျွန်တော် control လုပ်လို့မရတဲ့တစ်ချက်ကိုကျွန်တော်စဉ်းစားရမယ်ဆိုလို့ရှိရင်ပါလေဆိုကိုချပေးလိုက်တဲ့အကျွေးတမားကဒီအချိန်ဒီမှာသူလည်းအခက်အခဲရှိနေမှာပဲအဲဆိုတော့ကျွန်တော်သူ့အနေနဲ့အဲသူ့ရဲ့ကိုယ့်ရဲ့ customer ရဲ့အကြောင်းကိုကောင်းကောင်းသိနေဖို့လိုတယ်ဒီအချိန်ဒီမှာကိုယ့်ရဲ့အဲကိုချပေးထားတဲ့အကျွေးသမားတွေอ่ะကိုရရရရှိတဲ့လူတွေကြီးအကြောင်းအကိုကောင်းကောင်းသိနေပို့လို့လေသူတို့တွေမှာဘာတွေအခက်အခဲဖြစ်နေပြီလဲသူတို့တွေကဟိုသူတို့တွေမှာလည်းအကြက်တဲဆိုတာဖြစ်လာမှာပဲသူတို့တွေအကြက်တဲဖြစ်ခဲ့လို့ရှိရင်ဒီအကျွေးတွေอ่ะဆုံးသွားနိုင်တဲ့အနေအထားမှာရှိတယ်ဆိုတဲ့အခါကျလို့ရှိရင်ဒါဆိုရင်အကျွေးဆုံးနေမဖြစ်အောင်ကျွန်တော်တို့ကချက်ချင်းကျွန်တော်တို့ပြန်ပြီးတော့မှ call လောက်တာမျိုးတွေအဲပြန်ပြီးတော့မှဟိုဒိတ်တစ်ခုနဲ့တတ်မှတ်ပြီးတော့မှကျွန်တော်ဟိုပုံမှန်လေးပြန် twin ခိုင်းတာမျိုးတွေအဲ့လိုမျိုးတွေလုပ်မယ်ဆိုလို့ရှိရင်တော့ပို့ပြီးတော့မှကောင်းပါဆိုတော့ကျွန်တော်ကနှစ်ချက်ကြည့်ရမယ်ကိုယ့်ရဲ့ ability ကိုကိုကြည့်ရမယ်နောက်တစ်ချက်ကပါလဲဆိုရင်သူ့ရဲ့ ability ကိုလည်းကျွန်တော်ကြည့်ရမယ်အတိအကျတော့ကျွန်တော်ကကိုယ့်ရဲ့ customer အကြောင်းကိုကောင်းကောင်းနားလည်လို့ရှိရင်ပို့ပြီးတော့မှအဆင်ပြေပါမယ်ကိုယ့်ရဲ့ customer အကြောင်းကိုမနားမလဲဘူးအဲသူကတော့ဟိုတော်တော်များများရောင်းပြီးပြစ်ထားလိုက်တယ်အကျွေးဆိုလို့ရှိရင်လည်းပုံမှန်အကျွေးသိမ်းခံနေပြီဆိုတော့မှမနေ့ပြန်အကျွေးသိမ်းတော့မယ်ဆိုတော့မှမနေ့ပြန်ကြမှာဖုံးဆက်တယ်ဒါမျိုးဆိုလို့ရှိရင်အချိန်တွေမှာတော်တော်လေးမကောင်းပါဘူးဒါဆိုလို့ရှိရင်ကျွန်တော်တို့ကအခုမှလို့အချိန်တွေကိုယ့်ရဲ့ customer ရဲ့ဟိုဒီကိစ္စတွေကိုသူတို့ဘယ်လောက်ထိအချိန်တွေကောင်းနေလဲအချိန်မစိုးနေလေဒါလေးတွေကိုကျွန်တော်တို့ကြိုတိထားမယ်ဆိုရင် proactive ပေါ့ကျွန်တော်တို့အနေနဲ့ပို့ပြီးတော့မှတို့ရဲ့အကယ်လို့စုံနိုင်တဲ့အနေထားမျိုးရှိတယ်ဆိုလို့ရှိရင်ကျွန်တော်တို့ ਨੇ တို့ ਨੇ ညှိနှိုင်းပြီးတော့ဘယ်လိုပုံစံမျိုးတွေသွားကြမလဲဒါလေးတွေကျွန်တော်ညှိနှိုင်းတို့တင်ပါတယ်ဒါကနံပါတ်1အဲ့အတွက်ဖြေပါအဲဒုတိယတစ်ခုကတော့ကျွန်တော်ထင်ပါတယ်ဟိုလုံလောက်မယ်လို့ထင်ပါတယ်နောက်ဒုတိယတစ်ခုကတော့ကျွန်တော်က PN ရှိပေါ့အဲ PN ရှိဆိုတာကတော့ကျွန်တော်တို့ကပြောရမယ်ဆိုလို့ရှိရင်ကျွန်တော်ကဟိုလုပ်ငန်းနေရှိရနေပြီးတော့မှကျွန်တော်တို့ရဲ့ supplier တွေရှိရနေပြီးတော့မှကျွန်တော်တို့ကတိုးမပေးရပဲနဲ့အကျွေးရထားတာဆိုတော့တကယ်ပြောမယ်ဆိုလို့ရှိရင် zero interest နဲ့ရထားတဲ့ source of the finance တစ်ခုဖြစ်ပါတယ်ဆိုတဲ့အခါကျတော့ဒါဆိုလို့ရှိရင်ကျွန်တော်တို့ကဒီ account payable တွေကိုလည်းကျွန်တော်တို့ကတေချာလေးဟို manage လုပ်နိုင်ဖို့လိုပါတယ်အဲဒီအချိန်တွေမှာတို့တွေအနေနဲ့ကလည်းလုပ်ငန်းကြီးရဲ့အလျောက်တောက်ခံနိုင်တဲ့လုပ်ငန်းတွေရှိတယ်လို့လုပ်ငန်းကြီးတဲ့အလျောက်ကျွန်တော်တို့ကဟိုကြားကြည့်ချီအချီရယ်လေအဲကြားသေးတော့လေဟိုသူ့အတိုင်းတာလေးနဲ့တူပေါ့အဲအဲ့ဒီအချိန်မှာတို့ကနေပြီးတော့ပြန်ပြီးတော့ကောက်လာမျိုးတာမျိုးတွေရှိနိုင်တယ်တို့ကနေပြီးတော့မှကျွန်တော်တို့ချက်ချင်းပြန်ဆက်ပါဆိုပြီးတော့မှအဲတွန်းအားပေးတာမျိုးတွေရှိနိုင်တယ်ဒီအခါမျိုးတွေမှာကျွန်တော်တို့အနေနဲ့ကျွန်တော်တို့ရဲ့အခြေအနေကိုပွင့်ပွင့်လင်းလင်းopenly ကျွန်တော်တို့ discuss လုပ်ဖို့လိုတယ်အဲကျွန်တော်တို့ရဲ့အခြေအနေကတော့ကျွန်တော်တို့ကတော့ဒီလောက်ဖြစ်နေပါတယ်ဒါကိုကျွန်တော်တို့ဟိုဘယ်လောက်ထိတော့ဆန်းငံ့ပေးပါဒါမျိုးတွေကိုကျွန်တော်တို့ supplier နဲ့ဒီအခြေအနေမှာပို့ပြီးတော့မှ transparent ဖြစ်ဖို့လိုတယ်နောက်တစ်ချက်က supplier နဲ့ကျွန်တော်တို့ကဒီအခြေအနေမှာ trust တည်ဆောက်ဖို့အရင်အရေးကြီးပါတယ်ဆိုတော့ကျွန်တော်တို့ကနေပြီးတော့မှ supplier တောင်းလာပြီတောင်းလာပြီဆိုရင်ကျွန်တော်တို့အနေနဲ့အဲဘယ်နေ့တော့ဘယ်နေ့မှာတော့ကျွန်တော်ပေးမယ်ဘယ်နေ့မှာပေးနိုင်အဲ့လိုမျိုးဆိုလို့ရှိရင်ကျွန်တော်ပေးနိုင်တဲ့ဟာကိုကျွန်တော်မပေးနိုင်ပဲနဲ့လည်းတွားပြီးတော့မှလွယ်လွယ်ကတိမပေးသေးချင်မပေးနိုင်ပဲနဲ့တွားပြီးတော့လည်းကတိပေးလိုက်လို့ရှိရင်ဒီအချိန်တွေမှာဟိုပြဿနာရှိနိုင်တယ်ပို့ပြီးတော့မှကြီးထွားလာနိုင်တယ်ဆိုတဲ့အခါကျတော့ကျွန်တော်တို့အနေနဲ့ trust ရှိဖို့လိုတယ်အဲပို့ပြီးတော့မှ transparent ဒီ TND ပေါ့နော် transparent and trust ဖြစ်ဖို့အတွက်ကိုကျွန်တော်တည်ဆောက်ဖို့အရေးကြီးပါတယ်ဆိုတော့ဒါလေးကကျွန်တော်ထင်နေပါတယ်ဒီ account pay တွေပဲကိစ္စလေးနဲ့ပတ်သက်ပြီးကျွန်တော်ဟို sharing လုပ်တာပါဟုတ်ဟုတ်ကဲ့ပါအဲ့ဆိုရင်ဦးနောက်မိကုန်းအတွက်ပေါ့လေဟိုတကယ်လို့ကိုကပေးထားမျိုးဆိုရင်ကို band rate ကိုတည်ရမယ်ကို band rate ကိုတည်ပြီးတော့ကိုဘယ်လောက်ထိဟိုကောက်မလဲအကုန်လုံးကောက်မလားတစ်ဝက်လောက်ပဲကောက်မလဲဒါမျိုးစဉ်းစားပြီးလို့တောင်းလို့ရတယ်တကယ်လို့ကိုပေးစရာရှိရဆိုရှင်ဒါဒီအရေးကြီးဆုံးဒါ trust တည်ဆောက်ဖို့ကိုဘယ်လောက်ပဲပေးနိုင်လဲကိုပေးနိုင်တဲ့ဟာကိုဂတိတည်ဖို့အများကြီးအရေးကြီးတယ်ပေါ့နော်ကိုကိုယူကိထားခြင်းချင်းပြအရန်အရန်ရန်တန်ဖို့ရှိပါတယ်ဆိုတော့ကျွန်တော်မေးရခြင်းနဲ့အများကြီးရှိပါသေးတယ်ဒါပေမဲ့ကျွန်တော်ဟာလေးခဏလေးရပ်ပြီးတော့မေးခြင်းနဲ့ညီကောင်တို့မှလည်းကျွန်တော်အချိန်ပေးပါမယ်ဟုတ်ကဲ့ဆိုတော့မနေ့ကမေးထားတဲ့မေးခွန်းတွေထဲမှာကျွန်တော်တို့
အဲပြန်ကြည့်ရချိန်မှာပေါ့လေအဲ Okay ဒီတရားလေးကိုကွန်မြူအဆင်ပြေတော့ဖြည့်ပြီးပါနော် printing လုပ်ငန်းလုပ်ပါတယ်စက်ကူစီအတက်ကြရှိနိုင်မယ်ဆိုလို့ရှိရင်အချိန်နည်းလေးဘယ်လိုများဖြစ်နိုင်မလဲကွန်မြူခံမှန်းလို့ရလို့ရှိရင်ခံမှန်းပြီဟုတ်ပါပေါ့ဟိုတော်တော်များများတော့အခုအချိန်နေမှာကျွန်တော်တို့ကအာ paper သေးလို့ပြောရင်ကျွန်တော်ဗာသွားမြင်လဲဆို toilet paper လေဆိုတော့ paper ရဒီအချိန်နေမှာအရန်ဟိုမှာဟိုဟိုကျွန်တော်တို့ရှိမှာဒါအရင် demand တက်သွားပြီမဲ့အဲတခြားအတိုင်းပြည်တွေမှာ demand ကြောင်းပါဆိုဟုတ်တယ်ဟုတ်တယ်ဟိုတစ်ခါကျတော့ဟိုနောက်တစ်ချက်ကကျွန်တော်တို့ကဒီနေရာမှာဟိုဟိုဘာလဲရှိလဲဆိုတော်တော်များများကျွန်တော်တို့ကအဲဒီအချိန်လေးလေးကိုကျွန်တော်တို့ပြန်ကြည့်တဲ့အခါမှာကျွန်တော်တို့ကအာဒီဖြစ်နေတဲ့အချိန်လေးလေးကိုကျွန်တော်ဒီ economic shoot out နဲ့ကျွန်တော်ပြန်ကြည့်မယ်ဆိုရင်အာတော်တော်များများထပ်မံထားတာကအာပထမဆုံးကတော့ကျွန်တော်တို့ကဘာဖြစ်သွားတာလဲဆိုရင်အာ supply ရပ်သွားတာအကုန်လုံးဆက်ရုံနဲ့ shutdown ဖြစ်သွားတယ်။အဲ့ဒီအချိန်မှာကျွန်တော်က supply ရပ်သွားတယ်။အဲ supply ရပ်သွားပြီးတော့တရုတ်ကပြန်ပြိနေတဲ့အချိန်မှာကျတော့သူ့ရဲ့ခါကိုပြန်ဝယ်ဖို့ကျတော့ demand ကပြန်ရပ်သွားပြောင်း။ဆိုတဲ့အခါကျတော့ကျွန်တော်ထင်ပါတယ်ဟို paper ကြီးကလည်းဟိုရှင်းလျှောက်မှာကျွန်တော်ထင်တာတော့ဟိုတက်ဖို့ရှိနေပါတယ်။အဲ website channel လောက်ကြည့်မယ်လက်ကြည့်လို့ရပါတယ်။အဲ paper market ကိုကျွန်တော်တို့ဒီ local ဟာကိုပဲမကြည့်ပဲနဲ့အဲကျွန်တော်တို့ဒီတခြားတိုင်းပြည်ရဲ့ဒီကိုယ့်ရဲ့ source ကဘယ်ကဝယ်တယ်။တရုတ်ကဝယ်လာဒါဒီသူ့ရဲ့ market ကိုကျွန်တော်တို့လည်းစောင့်ပြီးတော့လေ့လာထားဖို့လိုပါတယ်။ဒါပေမဲ့ကျွန်တော်ဟို roughly ပြောရမယ်ဆိုလို့ရှင်တော့ဈေးတက်ဖို့ကဟိုပို့ပြီးတော့မှညားပါတယ်။ဒါလေးတစ်ချက်ပေါ့လေ။အခုနောက်မှာကျွန်တော်တို့ဒီ economics နဲ့ပြန်ပြီးပြောရမယ်ဆိုလို့ရှင်ကျွန်တော်တို့ကကျွန်တော် screen link တစ်ခု sharing လုပ်ချင်ပါတယ်။ဟုတ်ကဲ့ဟုတ်တပုန်လေးရရင်ပို့လိုက်ပါရ image ပို့လိုက်ကျွန်တော် share ပေးမယ်တခါလဲဟုတ်ဟုတ်ကဲ့ဟုတ်ကဲ့ image ကပြန်နေပို့ရမယ် screen share လဲရမယ်ထင်တယ်ကိုမျိုးခုနောက်ဟုတ်ကဲ့ခဏလေးနော်ဟုတ်ကဲ့ပါအဲအဲ့ဒါလေးရကျွန်တော်ဒီဟာလေးရကျွန်တော်ဘာလို့ဖြည့်တင်တာလဲဆိုလို့ရှင်အဲ covid 19ကဘယ်လောက်ကြာမလဲအဲဆိုတော့ဟာပေါ့ဟိုဟိုဘယ်လောက်ကြာမလဲ covid 19ကဘယ်လောက်ကြာမလဲဆိုတဲ့ဟာလေးကိုကျွန်တော်တော်တော်များများအာခံမှန်းခိုင်းကြတာကျွန်တော်တို့တွေ့ရတယ်အဲစိုးရင်ပုံမှန်မှုရှိရ3လလားအော်ပို့လို့ရကွန်မြူလင်းပို့လိုက်လဲရကျွန်တော်ဒီကနေဖွင့်ပေးလိုက်မယ်အော်ဟုတ်ပြီဟုတ်ပြီဟိုဘယ်ကနေပို့ရမလဲမက်ဆေ့ချ်ရတယ်ရမက်ဆေ့ချ်ပို့လိုက်ကွန်မြူရရဟုတ်ပြီဟုတ်ပြီကျွန်တော်အခု economic recession ဆိုတဲ့ဟာလေးကျွန်တော်ပို့လိုက်ပါပြီလာလာပြီဟုတ်ကဲ့ရပါပြီအဲ့ဒါဆိုလို့ရှိရင်ကျွန်တော်ကတော်တော်များများဟိုဒီ economic စီးပွားရေးပညာရှင်တွေခံမှန်းတာကျွန်တော်ကအခုအချိန်တွေကကျွန်တော်က2020ရဲ့ black swan ဖြစ်နေတဲ့အချိန်တွေပေါ့အဲ black swan ဆိုတာကတော့ကျွန်တော်ဟိုဘင်းဟိုဒီငန်းအဖဲကြီးပေါ့အဲအရင်တော့တော့ကျွန်တော်ကငန်းဆိုတာအကုန်လုံးသိထားကြတာအဖြူပဲသိထားတာလေအဲငန်း main ပေါ်လာတဲ့အချိန်တွေဖြစ်နေတဲ့အချိန်တွေပေါ့ဟိုဟိုသူတည်းကဘာလုံးအောင်မသိဘာကမ်းလည်းမသိ2020 plus 1ဆိုတဲ့အချိန်တွေလို့ပြောကြပါတယ်ဆိုတော့ကျွန်တော်အဲ့မှာဆိုလို့ရှိရင်ကျွန်တော်တွေ့ပါလိမ့်မယ်အဲကျွန်တော်ဟိုတော်တော်များများ mute ရအောင်နော်ကျွန်တော် highlight ပါမယ်ကျွန်တော် screen လေးကြီးတော့ဟုတ်ကဲ့အဲတော်တော်များများ recession ဖြစ်တယ်ဆိုလို့ရှိရင်ကျွန်တော်ကအဲ V shape ရှိတယ်ကျွန်တော် U shape ရှိတယ် L shape ရှိတယ်ဒီလိုရှိရှိတယ်ဆိုပြီးတော့ကျွန်တော်တို့ economic recession ဖြစ်လို့ရှိရင်ကျွန်တော် shape လေးခုကိုကျွန်တော်တို့အဓိက focus လုပ်ကြတယ်ပေါ့အဲ V shape ဆိုတော့ဒါလေးကိုကျွန်တော်နည်းနည်းလေးရှင်းပြပါမယ်အဲ V shape ဆိုတော့ဗာလဲဆိုလို့ရှိရင်ကျွန်တော်တို့ကအဲဒီ economic recession ချက်ချင်းဖြစ်တယ်ဖြစ်သွားပြီးွားလို့ရှိရင်ချက်ချင်းပဲကျွန်တော်တို့အခုဆိုလို့ရှိရင်ဟိုစက်ရုံတွေပြန်ဖွင့်ပြီးတော့ကျွန်တော်တို့ရဲ့ဟို rebound ပြန်ဖြစ်မယ်ပေါ့အဲ့လိုအခြေအနေမျိုးကဘာလို့ခေါ်လဲဆိုရင်ကျွန်တော်တို့က V shape ဖြစ်တယ်လို့ခေါ်တာပေါ့လေအဲ U shape ကတော့ကျွန်တော်တို့ရဲ့ဟို curve တွေဒီဟိုကြည့်မယ် curve တွေကိုကျွန်တော်ကြည့်မယ်ဆိုလို့ရှိရင်ကျွန်တော်ကြာသွားမယ်ကြာသွားတဲ့ဟာဒီကကာလလေးကကျွန်တော်22လကနေ24လလောက်ထိကြာတက်တယ်အဲကြာပြီးွားလို့ရှိရင်ကျွန်တော်ပြန်ပြီးတော့มาတက်သွားမယ်အဲ L shape ဆိုတော့ကျွန်တော်တို့ကဘုန်းတန်ဝမ်းရပေါ့ကျွန်တော်တနည်းတက်ကြော်လုံးပြီးတော့มาကျွန်တော်တို့ဒီ crisis ကြီးကဖြစ်နေမယ်အဲဒီလိုမျိုးဒီကျွန်တော်ကဟိုအခုအချိန်ဒီမှာကျွန်တော်က covid 19ဆိုတာအကျမိုင်းရှူတာတခုတည်းကြည့်လို့မရအောင်ကျွန်တော်ကဟိုဒီစီးပွားရေးကိစ္စလေးပါကျွန်တော်ကဟိုစဉ်းမျက်နှာနှစ်ခုပေါ့ကျွန်တော်ဟိုတနည်းကဟိုဟာတို့ ਨੇ ညာလေး ਨੇ ကျွန်တော်စကားပြောကြတဲ့အခါမှာကျွန်တော်တို့ကအခုချိန်ဒီမှာစဉ်းမျက်နှာနှစ်ခုဟိုတိုက်ခိုက်နေရတာဖြစ်ပါတယ်တိုင်းပြည်တွေကဒါပေမဲ့တစ်ကတော့ပါလဲဆိုရင် health issue ပေါ့နံပါတ်1ကတော့ကျွန်တော်တို့စီးပွားရေးအခြေအနေပေါ့ကျွန်တော်တို့စီးပွားရေးအခြေအနေတွေကိုဟိုလည်းကျွန်တော်ကြည့်ရမှာဖြစ်ပါတယ်ဆိုတော့အခါကျတော့ဒီ health ကပြဿနာမရှိဘူး health ကကျတော့ပါလဲဆိုလို့ရှင်ကျွန်တော်အခုနောက်တော့ပြောသလိုဟိုတေဝါမယ်ဆိုလို့ရှင်အခုနောက် US မှာ US ဥပမာဆိုတသိန်းနှစ်သိန်းတေမယ်သုံးသိန်းတေမယ်အဲ့ကဲလို recession ဖြစ်ပြီဆိုရင်အားလုံးကပို့ပြီးတော့မှ
ကြီးလာမှာကိုစိုးရင်ကြီးကြတယ်ဆိုတဲ့အခါကျတော့ဒီညမှာကျွန်တော်တို့ကြည့်တဲ့အခါမှာကျွန်တော်ကတော်တော်များများကဘာကိုခံမှန်းကြလဲဆိုလို့ရှိရင်ဈေးရှိန်ဖြစ်မယ်လို့ပဲကျွန်တော်တို့တော်တော်များများခံမှန်းကြတယ်အဲကျွန်တော်တို့ supply တွေပိတ်သွားတယ်အဲပြီးတော့ဟိုကျွန်တော်ပြန်ပြီးတော့မှစိတ်ယုံတွေပြန်လဲပတ်တယ်ဆိုရင်ဒုံးဆိုကျွန်တော်ပြန်ပြီးတော့မှအာတက်မယ်လို့ကျွန်တော်တို့ညှောနေတယ်ပေါ့အဲဒါပေမဲ့အပြဿနာကပါလဲဆိုရှင်ကာလာလေးကနည်းနည်းလေးဟို3လလောက်ထိဖြစ်လာတဲ့ခါကျတော့ quarter 3 quarter 4လောက်မှကျွန်တော်တို့ business တွေ free open ပြန်လုပ်မယ်လို့ဟိုယူဆကြတယ်ပေါ့ဆိုတော့ဒါလေးကခုနကပြောတဲ့ဒီအဲ covid 19နဲ့ပတ်သက်ပြီးတော့မှဘယ်လောက်ကြာမယ်ဆိုတာဒါလေးကျွန်တော် sharing လုပ်ချင်ပါတယ်ဟုတ်ကဲ့ပါကွန်မြူဟုတ်ကဲ့ဆိုတော့အခါကျတော့ခုနကဒီဟိုလေးကိုကျွန်တော်တို့ပြန်ပြီးတော့မှအာကြောက်ရမယ်ဆိုလို့ရှင်တော့ကျွန်တော်တို့ဒီဟိုဒီကိုယ့်ရဲ့ဒီအချိန်လေးလေးကိုကျွန်တော်တို့တိတ်ချလေးပြန်ပြီးတော့မှကြည့်ဖို့လို့အဲ့တော့ညီမပြီက U shape လား V shape လားကိုအဲတော်တော်များများကတော့အုံနာက V shape ပေါ့ V shape ကနေအခုတော့ U shape ဖြစ်ပဲအလားလာကိုပြောင်းနေပြီပေါ့အဲ့ဆိုတော့ U shape ဖြစ်ပြီဆိုလို့ရှိရင်ကျွန်တော်တို့ကအခုလုံးကဒီဟို injection တွေလောက်ရတော့မယ်ဒီလို injection တွေလောက်ပြီဆိုလို့ရှိရင် inflation တွေထပ်ပြီးတော့မှဖြစ်လာတော့မယ်ဖြစ်လာတော့မယ်ဆိုလို့ရှိရင်အုံနာကဒီကောင်ကဟို price paper ဈေးတွေတက်မလားဆိုလို့ရှိရင်ဈေးတွေတက်နိုင်ပါတယ်ဟုတ်ကဲ့ဟုတ်ကဲ့ပါကွန်မြူဒီစတင်ပါလေဆိုအဲမေခွန်းလေးကတော်တော်များများဟိုတိကျင်နေတဲ့မေခွန်းလို့ထင်ပါတယ်ဟိုဒါဒါဟိုပေပါဈေးမှမဟုတ်ပေါ့လေအခုအားလုံးထင်နေကြတာကအခုဈေးတွေတက်လာမလားအခုရှိနေပစ္စည်းတွေသူကဈေးတင်ပြီးရောင်းထားမလားဒါမှ supplier တွေဈေးပြန်တက်တဲ့ချိန်ကသူတို့ဝယ်လို့ရအောင်ပေါ့လေဒါမှမဟုတ်လို့ရှိရင်ဒီဈေးတိုင်းပဲဆက်ရောင်းမလားဒီဈေးတိုင်းဆက်ရောင်းမယ်ဆိုလို့ရှိရင်ဈေးတက်တဲ့ချိန်ကျရင်သူတို့ကဈေးကြီးနဲ့မိမယ်ဆိုလို့ရှိရင်လည်းလာလုပ်ငန်းအတွက်ရည်ရှိအဆင်မပြေဘူးအဲ့လိုဟိုကြားညက်နေလို့ကျွန်တော်မြင်တယ်လုပ်ငန်းရှင်တွေကလေဟိုဒီကတစ်ခုတည်းမှမဟုတ်ကျန်တဲ့ဟာတွေသူတို့ဝယ်ကောင်းမှမဝယ်ကောင်းမလားဈေးတက်ရင်ကောင်းတာဈေးတက်ရင်လည်းသူများတွေဝိုင်းအောင်မယ် covid မှာမှနင်တို့ဘာလို့ဈေးတက်ရလဲဆိုဟောကြအောင်မယ်မတက်ဘူးဆိုလို့ရှိရင်လည်းရောင်းပြီးအားလုံးဝယ်ပြီးတော့ကြမှာဒီဘက်ကstay ကနေတော့တခြားနိုင်ငံတွေကပြန်ပြီးဝယ်တဲ့အချိန်မှာဈေးတက်နေမှာဆိုရင်သူ့တက်ကတော့လုပ်ငန်းလက်ပတ်ဖို့အဆင်မပြေဖြစ်နေ။ so ကျွန်တော်တို့ဟိုလုပ်ငန်းရှင်တွေကဂျားတဲ့အကုန်ညက်နေလို့ကျွန်တော်မြင်တယ်။ supply တွေကဟိုဝန်ထမ်းတွေကြားတယ်သူတို့အကုန်လုံးညက်နေကြတယ်။ so ဟိုအခု commute ရဲ့အမြင်ပေါ့လေအခု U shape ဖြစ်မယ်ဆိုလို့ရှိရင်တော့အဲဒီချိန်မှာသူတို့ဟိုဘယ်လိုမျိုးဈေးကွက်တကူအဲဈေးပေါ့လေဟိုစီမံထားရင်ပိုကောင်းနိုင်လေဥမာတက်မယ်ဆိုလို့ရှိရင်တော့ဘလောက်လောက်အထိသူတို့ခံမှန်းပြီးတက်ရင်ပိုကောင်းမလဲ။အဲဟိုတကယ်လို့ဒီတိုင်းပဲဆက်သွားနိုင်မယ်ဆိုရင်ဘယ်လောက်လောက်အထိသူဒီတိုင်းဒီဈေးနဲ့ဆက်သွားဘယ်နဲ့လောက်ဆက်ကြလို့ရှင်တော့ကျွန်တော်တို့မှာ 20% လောက်တက်မယ်ဒါမှမဟုတ်ရှင်2ဆလောက်တက်မယ်အဲခံမှန်းချက်လေးပေါ့ကူတိတိကျကျတော့မဟုတ်ရင်တော့မှဟုတ်ကဲ့ဟုတ်ကဲ့ဆိုတော့ကျွန်တော်ဟိုယူဆတာတော့ဒီ6လလောက်ကတော့သွားမဲ့သဘောမှရှိရဲ့ဟုတ်ကဲ့6လလောက်ကတော့ဟိုနာမဟိုတကယ်ဖြစ်လာတော့မယ်လို့အဲလို့နေပေါ့လေဆိုတော့ local မှာတော့ဟိုအရင်ကြီးတော့ဟိုဘာလို့ဆို local ကလည်းဘယ်ပေါ်မှာမူတည်နေလဲဆိုရင်ခုနက China တို့ဘာလို့ပဲကျွန်တော်တို့ပြန်မူတည်နေတာဟိုမူတည်နေတဲ့ခါကျတော့ဟိုအနည်းငယ်တော့ကျွန်တော်တို့ကျိုးတက်ရမှုတွေရှိလာမယ်အဲကျွန်တော်တို့ခုနကတော့ဘယ် product တွေဒီဈေးတင်ရောက်အောင်လားဈေးတင်မရောက်အောင်လားဆိုတာတွေကတော့ကျွန်တော်တို့ရဲ့အာ product တွေနဲ့ပဲသက်ဆိုင်ပါတယ်အဲတချို့ product တွေကကျွန်တော်တို့ဟိုခုနကတော့ဟို mask တို့ဘာလို့ဆိုလို့ရှိရင်အာလိုရာထပ်ပို့ပြီးတော့မှဈေးကြီးနေရာတွေရှိရဲအာဈေးကြီးနေရာတဲ့အကြောင်းရင်းအရတော့ကျွန်တော်တို့ဝိသမလောဘရောက်ဖြစ်နေရတယ်ဒီနောက်တစ်ချက်ကတော့ကျွန်တော်တို့ကုန်ကြမ်းကိုကအဲကျွန်တော်တို့ဒီတရုတ်ပြည်မှာဟာဈေးသက်သွားလို့ဖြစ်နေပါတယ်ဆိုတဲ့ခါကျတော့ဥဒါလိုတက်နေတဲ့အချိန်ဒီမှာပဲအစီဈေးဆိုလို့ရှင်အားလုံးတည့်ရတိုင်းစီစီကဒုံဒုံဒုံဆိုချက်ချင်းကျသွားတယ်ကျတာမှတော်တော်ကြီးဟိုမှာဒီ1990လားအဲ sorry အဲကျွန်တော်မှတ်မိတော့ထားပါတော့နော်ဆိုတော့အဲ့ကာလတွင်မှာကျွန်တော်ဟိုအကြဆုံးအချိန်လေးတစ်ခုကိုကျွန်တော်ရောက်နေတာပေါ့လေဆိုတဲ့ခါကျတော့ကျွန်တော်တို့ဒီကျွန်တော်တို့ရဲ့အာ commodity ဒီကျွန်တော်တို့ဘဲမှာဟောကျွန်တော်တို့လုပ်ငန်းတွေဒီဘဲ commodity မှာရှိနေမလဲအဲတင်ကြတာတခုကတော့ health နဲ့ပတ်သက်တဲ့ product တွေဒီ health education ဒီ health နဲ့ပတ်သက်တဲ့ system တွေအဲ့ဒီဟာတွေကတော့ဒီ pharmacy နဲ့ပတ်သက်တဲ့ဟာတွေကတော့ change တွေပေါ့တက်မှာဖြစ်ပါတယ်အဲဒီနေရာမှာအခုချိန်မှာဈေးကြီးနိုင်တဲ့အရာတွေကပါတယ်ဆိုရှင် luxury product တွေဖြစ်ပါတယ်အဲ luxury product တွေကတော့ကျွန်တော်လေးဟိုကြပါလားလိမ့်မယ်ဘာလို့ဆိုကျွန်တော်တို့ demand တွေကတော်တော်လေးဟိုရှိတာဟုတ် demand တွေကကျွန်တော်တို့တော်တော်လေးဟိုအခိုင်အတန့်ကျွန်တော်ရက်သွားမယ်အနေထားမှာရှိပါတယ်ဒါဆိုရင်တော့ကိုမျိုးကို BMW ဝယ်ခြင်းနဲ့ဟာကိုအခုဝယ်လို့ရနေတော့အမှန်တရားကဟုတ်ဆိုတော့ luxury product တွေကတော့ကျွန်တော်တို့ကြဖို့ဟိုညပါတယ်အဲနေ့နေ့မဖြစ်မနေသုံးရမယ် product တွေကတော့ကျွန်တော်တို့ဟိုဒီကျွန်တော်တို့နဲ့ထိတွေ့နေရတဲ့ဒီ consumer good တွေကတော့ကျွန်တော်တို့ဟိုအနေနဲ့အများကျွန်တော်တက်နိုင်ခြင်းရှိပါတယ်ဟုတ်ကဲ့ပါကွန်မြူကျေးဇူးပါဆိုမနေ့ကထပ်ပြီးမေးထားတဲ့မေးခွန်းလေးရှိပါတယ်ဟိုဒီမေးခွန်းနဲ့အားလုံးသိကျင်တယ်လို့ကျွန်တော်ယူဆပါတယ်ဥနာဈေးတက်တာကြားလိုက်ဒီမေးခွန်းလေးတွေအားလုံးကြားကျင်ကြမယ်မေးခွန်းလေးတွေကျွန်တော်ယူဆလို့ပါ Okay အခုကစပြီးတော့အဲဒီနေ့အခု live join နဲ့ညီကောင်မောင်တို့ကလည်းမေးခွန်းလေးကျွန်တော်မေးပြပါမယ်ဆိုဒီမှာ Map Patrick Chu
เนาะมีท้ายมีกุนนี้ရှိပါတယ်အခုချိန်မှာလက်ထဲမှာရှိတဲ့ငွေကိုကင်ထားရမလားအလုပ်တစ်ခုပေါ်လာလို့လောက်ရမှာမလုပ်ပဲဆက်ကင်ထားရမလားဟုတ်ကဲ့အခုချိန်ကတော့ဟိုအားလုံးသိတဲ့အတိုင်းပဲ cash is king ပါတော့အခါကျတော့လက်ထဲမှာငွေကင်ထားရတော့အကောင့်ဆုံးပါအဲဒါမျိုးပေါ်လာတဲ့အလုပ်ကဘာလဲဆိုတော့သိဖို့လိုပါတယ်အဲပေါ်လာတဲ့အလုပ်ကတော့ဟိုနော်လို့ကျွန်တော်တို့ digital လို့ဟာမျိုးတွေအဲဟိုဒီဒီချိန်ဒီမှာတော်တော်လေးကောင်းတဲ့လုပ်ငန်းတွေအ digital လို့ဟာမျိုးတွေရှိနေမှာပေါ့ဗျာအဲအဲ့လိုဟာမျိုးတွေဆိုလို့ရှိရင်တော့ဟိုလုံးတင်နေပေါ့တချို့ဟာတွေဆိုလို့ရှိရင်တော့ကျွန်တော်တို့ဖြစ်နိုင်ရင်တော့ကျွန်တော်က cash is king ပါ cash is king ဖြစ်တဲ့အတွက်ကြောင့်ကျွန်တော်ကဟိုငွေသားကင်ထားတာအကောင့်ဆုံးပါအဲ cash is king ဆိုရဲဟာနဲ့ပတ်သက်ပြီးကျွန်တော်ဟိုဟာလေးတစ်ခု share လုပ်ချင်တယ်အဲ့ဒါဘာလဲဆိုလို့ရှိရင်အဲ say is finality ရဲ့အဲ say hello ဟုတ်ကဲ့ပြောပါဟုတ်ကဲ့ကြပါလေဟုတ်ကဲ့ကြပါလေ say is finality ရဲ့ profit is the sanity ရဲ့ cash is king ရဲ့အဲဒီပြရပါလဲဆိုလို့ရှိရင် C ဆိုတော့ဒါကျွန်တော်တို့ဟိုပက္ကသနာပေါ့ရောင်းအားဒီတောင်းရောင်းအားဆိုတာပက္ကသနာပေါ့အဲ profit ဆိုတော့အစင်မှန်တဲ့အဲ cash ဆိုတော့ gain ပဲတဲ့အဲဒီချိန်လေးမှာကျွန်တော်တို့ကငွေသားကင်ထားတာတော့အကောင်းဆုံးဖြစ်ပါတယ်လို့ကျွန်တော်ပြောလို့ပါတယ် map patrick ချွေဟုတ်ကဲ့ပါအရင်ကောင်းပါတယ်ဟိုခဏခဏလေးမနေ့ကနေမေးကြတယ်ကိုမျိုးဟိုကိုမျိုးနဲ့မကြုံလိုက်လို့ပေါ့လေတချို့ကလည်းအခုချိန်မှာအင်ရှန်မြေတွေ live ဝယ်ထားမလားမေးနေကြဦးနောက်လို့ပတ်စံကင်ထားမလားအခုချိန်မှာအင်ရှန်မြေဈေးတွေတချို့ဈေးကျနေဆိုဟိုအင်ရှန်မြေပဲ live ဝယ်ထားမလားရွှေတွေပဲ live ဝယ်ထားမလားခဏခဏမေးဒီညမှာဟိုပါပေါ့ကျွန်တော်တို့ကဟိုဟာလေးတစ်ခုရှိပါတယ်အဲချမ်းသာတဲ့လူကဘာလို့ပိုချမ်းသာလဲဒီအချိန်ဒီမှာဒီကိုဗစ်ကြီးပြီးသွားလို့ရှိရင်ကောင်းမှချမ်းသာတော့ဖြစ်မယ်လို့ဟို Warren Buffett လို့ပြောကြတာပေါ့နိသူကတော့ value investor ပေါ့အဲဒီအချိန်ဒီမှာသူတို့ကဟိုချမ်းသာတဲ့လူကဘာလို့ချမ်းသာလဲဆိုတော့ငွေရင်းနိုင်လို့ပါဆိုတော့အခါကျတော့ဦးနှောင်ကလို့ဟို cash is king လို့ပြောလိုက်တဲ့လူတိုင်းအားလုံး cash ကင်ထားရမယ်လို့တော့မဆိုလို့ဒီအချိန်ဒီမှာကိုယ်အနေနဲ့ဘာဈေးမှလည်းမရှိဘူးပြဿနာမရှိဘူးအဲကိုယ့်ရဲ့ဟို cash ကလည်းဖူဖူလုံးလုံးရှိတယ်ဒါမျိုးဆိုလို့ရှိရင်တော့ကျွန်တော်ကဟိုဒီ real estate လို့ဟာမျိုးတွေကဒါဟိုကင်လို့ကောင်းတယ်ပေါ့ဗျာအဲအကယ်လို့ဟိုဟာဖြစ်တယ်ဆိုလို့ရှိရင်တော့ဟိုကိုကဟိုကိုစုမဲ့ကိုဝယ်မဲ့ကို invest လုပ်မဲ့ပတ်စံကအဲကိုနောက်ထပ်2နှစ်လောက်3နှစ်လောက်ထိဘာအကြောင်းကြောင်းမှထုတ်เสียရမလို့လက်ကြည့်เสียရမလို့အဲအဲ့လိုမျိုးဆိုရင်တော့လို့ဆိုရတဲ့အိမ်ပြကျွန်တော်တို့ဥမာသိန်းမြေခွက်တစ်ခွက်ရှိရဲသိန်း500ရှိတယ်ပေါ့အဲဝင်ကောင်းမလားပေါ့အဲအဲ့ဒီသိန်း500ကိုကျွန်တော်တို့တိုးထိเสียရမလို့ဘူးဆိုလို့ရှိရင်တော့ဝယ်လာပြဿနာမရှိဘူးအဲဒီနေရာမှာကျွန်တော်တို့ကဟာမနဲ့ဟိုဟို6လနေလို့ရှိရင်ကျွန်တော်တို့အကြောင်းမျိုးကြောင့်ချောင်းပို့တွေပေါ်လာမယ်အဲတစ်နှစ်လောက်နေလို့ရှိရင်အကြောင်းမျိုးကြောင့်ချောင်းပို့တွေပေါ်လာမယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ကဒီ6လလောက်မှာပြန်ရောင်းရမယ်ဒီ liquidity ပေါ့နော် liquidity ဝေဖြစ်လွယ်မှု6လလောက်အတွင်းမှာမဖြစ်နိုင်တဲ့ဟာမျိုးတွေဆိုလို့ရှိရင်တော့မွေးတင်ပါဟုတ်ကဲ့ okay ပါကိုမျိုးအများကောင်းပါတယ် information လေးနောက်ထပ်လေး new common wide လေးအများကြီးချွတ်ရှိမှတင်ပါအခု nitish farmer ပြောထားပါတယ်ဒါပေမဲ့ကျွန်တော်နည်းနည်းနားမလည်လို့ပါHow to manage if you are using limits for 60 days and other bank facility so ko nitish ke ho te chat law we chano ara le machine lo ba aw ma nyama lo le phit phit bo le a the le yee bi yin no chano po bi yo me kon le pye so me lo tin ma de so limit 60 days so ba man chano le ma ti u how to manage so ra ga ho other bank facility so ra le oh 60 days so ra lo ho pay de be day ho pyo chin na la receive ပဲဒီကိုပြောချင်တာလားဟုတ်ကျွန်တော်မျိုး range အရင်ကျင်နေเนาะ quantity တစ်ချက်လောက်ကျွန်တော်ဟိုညမာလူလေးပေါ့လေဟိုအသေးသေးလေးဖြစ်နိုင်မယ်ကုညီပြီးရေးပေးပါအောင်เนาะ quantity ဆိုတော့ကျွန်တော်နောက်တစ်ခုမေးခွန်းပြောင်းလိုက်ပါမယ်ကုနီမျိုးတောင်ပြောထားပါတယ်လာစဉ်ရခင်ရင်းနှီးမြုပ်နှံမှုထက်ပိုပြီးရင်းနှီးမြုပ်နှံတဲ့မှာလာရတဲ့ဒီချိန်မှာဟုတ်ရင်းနှီးမြုပ်နှံငွေထက်ဟိုလာစဉ်ရင်းနှီးမြုပ်နှံငွေထက်ဆိုတော့ဟိုရင်းနှီးမြုပ်နှံတင်ပါသလားဆိုတော့ကျွန်တော်တို့ကဟိုဘယ်ဘိုင်းနေမှာသူရင်းနှီးမြုပ်နှံတင်တယ်နံပါတ်1တိပို့လို့ပါတယ်အခုနပြောတလို့ပဲကျွန်တော်တို့ဟိုမလိုတဲ့နေရာတွေမှာသွားပြီးတော့မှရင်းနှီးမြှုပ်နှံနေရင်းနှီးမြှုပ်နှံနေရာမှာဥပမာဆိုပါဆိုဟိုကျွန်တော်တို့ဟိုလုပ်ငန်းကြီးအခုချိန်မှာဆိုပါဆိုကျွန်တော်တို့လုပ်ငန်းတစ်ခုလုပ်နေတယ်အဲ့လုပ်ငန်းကနေပြီးတော့မှကျွန်တော်လုပ်ငန်းချဲဖို့အတွက်သွားလုပ်နေတယ်ဟိုဟန်းကြီးသွားငှားနေတယ်အဲ့လိုမျိုးဆိုလို့ရှိရင်တော့လောဆယ်မှာခဏရပ်ထားတင်တယ်တနည်းအားဖြင့်ပြောမယ်ဆို capital expenditure တွေပေါ့ကျွန်တော်တို့ရင်းနှီးမြှုပ်နှံတဲ့အခါမှာဥပမာကျွန်တော်တို့အနေနဲ့ဟိုလုပ်ငန်းအတွက်ဟိုစိတ်ရည်ရည်တရားတွေကျွန်တော်တို့ဥပမာဆိုပါတော့ဟိုဝယ်ခြင်းနဲ့အဲ့လိုမျိုးဆိုလို့ရှိရင်ကျွန်တော်တို့အနေနဲ့ဥပမာဆိုပါတော့ mind to တဲ့ company ပေါ့ mind to တဲ့company ကစိတ်ရည်တရားတွေဒီချိန်ဒီမှာဝယ်ခြင်းနဲ့အဲ့လိုမျိုးဆိုရင်တော့ခဏလေး capital expenditure တွေကိုတတ်နိုင်သလောက်ဟိုးလုပ်ထားပါfreeze လုပ်ထားပါဟိုပြီးသွားတဲ့အခါကျတော့မှကျွန်တော်တို့ပြန်ပြီးတော့မှပြန်ပြီးတော့လုပ်ငန်းကြီးလည်းပတ်လာပြီဆိုတဲ့အချိန်ကျမှပြန်ပြီးတော့မှရင်းနှီးမြှုပ်နှံပါလို့ပြောချင်ပါတယ်။ဟုတ်ကဲ့ပါကွန်မြူကျေးဇူးပါ။အဲမတ်တီတီခိုင်ခိုင်အဲတီတီခိုင်ခိုင်
Okay, let's see ngwe yin be set lou sha ma la. Naw the yin ni myoun nan mu the phi set bi le pat nai ma la ti chin ma. U me kon le ya sin ni ba le so u na ku myu le di chat lak le bo le. U yin ni myoun nan mu a chang le ya de lo ngan paw mu ti ye. Naw u de ge ge ko ban ne ma shi ye 2 nin law di ya hlet chi sa ma lu so yin ni myoun nan ma lo ku myu that pyo bi tha ba le. Okay. Naw the khu ga ngwe yin be set lou sha ya ma la. Naw the yin ni myoun nan mu ma the phi မဆက်လက်ပန်းနိုင်မှာအဲ့အဲ့ဒါလည်းခုနကကျွန်တော်ပြောတဲ့ဒီကျွန်တော်တို့အနေနဲ့အခုချိန်ဒီမှာအာလုပ်ငန်းတွေကကျွန်တော်တို့ဘာလေးတွက်ထားဖို့လုပ်မလဲဆိုရင်ခုနကနံပါတ်1ကတော့ cash burn rate ပေါ့အာနံပါတ်2ကတော့ကျွန်တော်တို့ကအာတော်တော်များများပြောနေကြတာ13 week cash flow ပေါ့အာ13 week cash flow ဆိုတာကျွန်တော်တို့က73ဘတ်လို့ခေါ်ပါတယ်အာ73ဘတ်ကြာတဲ့ cash flow format လေးတစ်ခုကိုကျွန်တော်တွက်ထားဖို့လုပ်ပါတယ်အဲကဲလို့ဒီက live ကြည့်နေတဲ့လူတွေအနေနဲ့ကြည့်တွက်ချင်တယ်ဆိုရင်ကျွန်တော်အနေနဲ့အာကျွန်တော် excel template လေးကျွန်တော် sharing လုပ်ဖို့sharing လုပ်ပေးပါမယ်အဲဆိုတော့အဲ့ဒီအားလေးကိုကျွန်တော်တွက်ကြည့်လိုက်မယ်ဆိုလို့ရှိရင်ကျွန်တော်တို့ကဘယ်အပတ်မှာကျွန်တော်ပတ်စံလိုမလဲဆိုတာကျွန်တော်တွေ့ရပါလိမ့်မယ်ဆိုတော့အဲ့ဒီအပတ်မှာလိုတယ်ဆိုလို့ရှိရင်အဲ့ဒီလိုတဲ့ပတ်စံဒီဒီ73ပတ်လုံးပြည့်သွားတဲ့အချိန်ဒီကျွန်တော်လိုနေအောင်မယ်ဆိတ်ဆိုလို့ရှိရင်ကျွန်တော်ကနောက်ထပ်ရင်းနှီးမြှုပ်နှံဖို့ကိုယ့်အိတ်ထဲအနေပြီးတော့မှလုပ်ငန်းတွေကိုပတ်စံထပ်ထည့်ဖို့လိုပါလိမ့်မယ်ဆိုတော့ဟိုအဲ့လိုပဲကျွန်တော်ပြောချင်ပါတယ်အဲအကယ်လို့ဒီဟာလေးကိုတွက်ကြည့်လိုက်လို့အဲတူရနဲ့တူတချို့အပတ်တွေမှာပတ်စံလိုနေတယ်အဲတချို့အပတ်တွေကတော့ပတ်စံပိုရှန်နေမယ်အဲဒါဆိုရင်တော့ကျွန်တော်တို့ကဟိုရှက်ဖယ်လုပ်လိုက်လို့ရတယ်ပေါ့ဗျာအဲအဲ့ဆိုလို့ရှင်တော့ကျွန်တော်တို့အနေနဲ့ကလက်ရှိငွေရင်းနိုင်မယ်ကိုလုံငန်းမှာဆက်ပြီးတော့သွားလို့ရတယ်အဲထပ်ပြီးတော့မှရင်းနှီးမြှုပ်နှံစရာမလိုဘူးပေါ့နော်ဆိုတော့ကျွန်တော်တို့အနေနဲ့ကျွန်တော်တို့မလုပ်ပေးစီချင်လဲဆိုလို့ရှင်တော့ဒီချိန်ဒီမှာလုပ်ငန်းရှင်တွေအနေနဲ့ကိုယ့်ရဲ့ cash flow လေးကိုကျွန်တော်အာတေချာလေးတွက်ချီထားသေးခြင်းနဲ့အဲတွက်တဲ့ခါမှာကျွန်တော်အနည်းဆုံးဘယ်လောက်စာကြိုပြီးတွက်ထားဖို့လုပ်မလဲဆိုရင်အာ73ဘတ်ပေါ့ 13 week cash flow လေးကိုကျွန်တော်73ဘတ်နော်ဟုတ်ကဲ့ပါဟုတ်ပါ73ဘတ်ပါနော်73ဘတ် cash flow လေးကိုကျွန်တော်တွက်ချက်ထားသေးခြင်းပါတယ်ဟုတ်ကဲ့ပါဟုတ်ကဲ့ပါသူမျိုးကြီးအများကြီးစုတင်ပါတယ်အဲနောက်မက်ဇာလင်းနော်ဟိုမိထားပါတယ်ဆရာကြီးအလုတ်တွေနားရတဲ့ကာလတွေမှာမြေနေရငားရန်ကဆိုင်ငားရန်ကတွေကြောင့်စိတ်ညစ်နေရပါတယ်ဆိုပုတ်ကလေးကငားရမ်းတာညှိလို့ရပါတယ်ဝင်ကြီးဌာနငားရမ်းကလည်း short payment ပို့မပေါ်ပါဘူးတဲ့တော့ဝန်ထမ်းတွေရဲ့လစာကိုအလုံးမရှိပြင်မဲ့လဲတောင့်ခံနိုင်မဲ့ဆိုင်ကဆိုင်ကဆိုင်ကပါလဲ၄ဆိုင်ဩဆိုင်က၄ဆိုင်နော်၄ဆိုင်ဆိုတော့ငားရမ်းကတွေကောင်းကဲ့ပါတယ်ဝန်ထမ်းကတွေသူတောင့်ခံထားပါတယ်ကိုမျိုးပြောသလိုဒါပေမဲ့ငားရမ်းကတွေကသူအခု၄ဆိုင်တော့ဆိုတော့ငားရမ်းကတွေသူတော်တော်ကောင်းကဲ့နေပါတယ်ဆိုတော့ကိုမျိုးအဲဖြီလေးများအကြံလေးများရှိရင်တစ်ချက်လောက်ကူညီပေးပါအောင်ကိုအဲဒီအချိန်ဒီမှာတော့ကျွန်တော်တို့ကဟိုဒူတွေတော်တော်များများကောင်းအကင်ဆုံးကတော့ဦးနောင်ဝမ်းပြောတဲ့ငားရမ်းခါကိစ္စတွေရှိမယ်အဲနောက်တစ်ချက်ကဝန်ထမ်းဒီ salary ကိစ္စတွေရှိမယ်ပေါ့ဘာလို့ဆိုတော့ဒီကောင်းနေရကျွန်တော်တို့ရဲ့လုပ်ငန်းအတွက်အဲတော်တော်များများပိုးရှင်းတော်တော်များများရဲ့ကျွန်တော်ရဲ့ကြားလာတဲ့ဝင်ငွေတွေရဲ့ပိုးရှင်းတော်တော်များများကိုတို့ကနေရယူသွားကြတာပေါ့ဆိုတဲ့ခါကျတော့ကျွန်တော်အနေနဲ့အဲပြောရမယ်ဆိုလို့ရှိရင်တော့ဦးနောင်က၄ဆိုင်ရှိတယ်ဆိုလို့ရှိရင်ကျွန်တော်တို့အာလှုပ်တင်တာတော့ဟိုဥမာဆိုပါဆိုကျွန်တော်တို့၃ဆိုင်အဲတဆိုင်ကိုခဏလေးဟိုရှတ်ဒေါင်းလှုပ်တင်လာဒါလေးကိုကျွန်တော်တို့ကြည့်ရမယ်ကျွန်တော်တို့၄ဆိုင်အချိန်ဒီမှာကျွန်တော်တို့ဘယ်ဆိုင်ဒီကျွန်တော်တို့အတွက် cash generate အကောင်းဆုံးဖြစ်နေတယ်လဲဘယ်ဆိုင်ကတော့ cash generation တိတ်မကောင်းဘူးလဲအဆိုးဆုံးဖြစ်နေတယ်ပေါ့ဒါဒါဆိုလို့ရှိရင်ကျွန်တော်တို့အနေနဲ့ပြန်ပြီးတော့မှအာပြန်ပြီးတော့မှညှိပြီးတော့မှတင်ချကြည့်ပြီးတော့မှအဲဒီဆိုင်ကတော့တိတ်ပြီးတော့မှအငွေကြေးလက်ပတ်မှုတိတ်မကောင်းဘူးဒါဆိုလို့ရှိရင်ကျွန်တော်တို့ကဒီဆိုင်ကိုခဏလေးအာဟို check ပြီးတော့ပြန်ထားပြီးတော့ okay ထားဖို့ပြီးတော့မှနောက်မှပြန်ပြီးတော့မှကျွန်တော်တို့ကျွန်တော်တို့ဘာလုပ်ငန်းလဲတော့မသိဘူးပေါ့နော်ဘာရောင်းတာလဲတော့မသိဘူးအဲကျွန်တော်တို့ဆိုင်40တော့ရှိတယ်အခုပြောရဲ okay ကလည်းငားရင်ထားရပြောရဲဆိုလုပ်ငန်းတော်တော်ကြီးရပုံဖြစ်တယ်ဟုတ်တယ်လုပ်ငန်းတော့ဟိုပါဖြစ်ပါတယ်ဆိုတော့အခါကျတော့ကျွန်တော်တို့အနေနဲ့ပြန်ပြီးတော့မှအခုနောက်ပါလို့ပေါ့ဒီချိန်ဒီမှာတော့ကျွန်တော်တို့ပြန်ပြီးတော့မှပေါင်းတင်တာတွေပေါင်းမယ်ပြန်ပြီးတော့မှကျွန်တော်တို့ဟိုဟိုဆိုင်လေးဆိုင်ပါလို့ဒီဒီဒီ area မတူတဲ့နေရာတွေမှာကျွန်တော်ထင်ပါတယ်ဟိုလုပ်ငန်းတွေချဲ့ထားတာဖြစ်ပါမယ်ဆိုတော့အခါကျတော့ရှင်ကျွန်တော်တို့ဒီဇိုင်းကနေပြီးတော့မှ central light ပေါ့ဟို central light ကနေပြီးတော့မှ hub ဒီ main ကနေပြီးတော့မှ central light စနစ်နဲ့တုပ်ပြီးတော့မှကိုယ့်ရဲ့ဒီဒီဆိုင်ဥပမာဆိုပါဆိုဆိုင်နံပါတ်4ရာ cash တိတ်မကောင်းဘူးဟိုဝယ်သူလည်းတိတ်မရှိဘူးဒါဆိုရင်သူတို့ခဏလေးပိတ်လိုက်ပြီးွားတော့မှကျွန်တော်တို့ဒီသူ့ရဲ့ customer တွေတော့ကျွန်တော်တို့ကဒီဆိုင်လေးကနေပြီးတော့ကျွန်တော်ဆိုင်3ဆိုင်ကျန်တဲ့ဆိုင်3ဆိုင်ကနေပြီးတော့မှကျွန်တော် delivery တွေလုပ်ပေးမယ်ဒါမျိုးဆိုရင်တော့ကျွန်တော်တို့ပို့ပြီးတော့မှဟိုနည်းနည်းလေးဒီ burden ကိုကျွန်တော်တို့နည်းနည်းလေးဖြေရှင်းမှုဖြစ်ပါလိမ့်မယ်လို့ကျေးဇူးပါဟုတ်ကဲ့ပါnow GTM Bronze အကူကမိထားပါတယ် trading အတွက် inventory တွေလက်ထဲမှာရှိနေမှာဆိုရင်ね burn rate ကိုဘယ်လိုတွက်သင့်ပါသလဲဆရာအဲအဲ့ဒါအရန်ကောင်းနေမိပုံပါအဲကျွန်တော်တို့ကဒီ cash flow လို့ပြောလိုက်တဲ့ခါကြလို့ရှိရင်ကျွန်တော်တို့က cash flow လို့ပြောလိုက်လို့ရှိရင်ကျွန်တော်တို့ကအချက်နှစ်ခုရှိပါတယ်အဲနံပါတ်1ကပါလဲဆိုရင်ခုနကကျွန်တော်တို့ပြောနေတဲ့ fixed day ပေါ့ fixed day fixed cost day ဒါတွေကိုကျွန်တော်တက်နိုင်တလောက် short ပေါ့ဆိုတော့ဒါတွေကိုကျွန်တော်တို့ဟိုဟို short ပို့ပြောရင်ဒုတိယတစ်ချက်ကကျွန်တော်အခုမေကွန်လို့ပဲ
trading လုပ်ငန်းတွေပေါ့ trading လုပ်ငန်းတွေရှိမယ် manufacturing လုပ်ငန်းတွေရှိမယ်အဲ service တော့မပါဘူးပေါ့လေအဲ့ဒီကောင်တွေကကျွန်တော်က inventory တွေအများကြီးအမြောက်အများကင်ထားရတာရှိတယ်ပါအဲ့ဒီအားတွေမှာကျွန်တော်တို့ရဲ့ inventory ပေါ်မှာကျွန်တော်ကဒီဒုတိယတစ်ချက်ကကျွန်တော်က working capital လို့ခေါ်တယ် operation cycle ပေါ့ကျွန်တော် operation cycle နဲ့ပတ်သက်ပြီးတော့ကျွန်တော်တိတိကျကျလေးကောင်းအောင်လုပ်ထားဖို့လိုတယ်တနည်းအားဖြင့်ပြောရမယ်ဆိုကျွန်တော်တို့ရဲ့ cash flow ကိုကောင်းစေခြင်းရင်ကျွန်တော်ကအချက်၃ချက်ကိုလုပ်ရပါတယ်နံပါတ်၁ကတော့ကျွန်တော်က account receivable ပဲလို့ခေါ်တယ်ကျွန်တော်တို့ရဲ့အကျိုးတွေပေါ့အကျိုးရရန်ရှိတွေကိုကျွန်တော်တိတိကျကျ manage လုပ်ဖို့လိုတယ်ဒုတိယတစ်ချက်ကဘာလဲဆိုလို့ရှိရင်ကျွန်တော် inventory ကိုတိတိကျကျ manage လုပ်ဖို့လိုတယ်တတိယတစ်ချက်ကတော့ကျွန်တော် account pay တွေပဲနဲ့ပတ်သက်ပြီးတော့ manage လုပ်ဖို့လိုပါတယ် inventory ဆိုတာကျွန်တော်တို့ဒီ trading လုပ်ငန်းမှာဆိုလို့ရှိရင်ကျွန်တော်ပြန်ကြည့်လိုက်မယ်ဆိုရင် current asset အောက်ထပ်မှာဆို trade inventory တော်တော်များများကိုယ့်ရဲ့လုပ်ငန်းရဲ့ပတ်စံတွေကိုတော်တော်များများဟိုအိတ်အောင်လုပ်နေတဲ့အရာဖြစ်ပါတယ်ဆိုတဲ့အခါကျတော့ကျွန်တော်က inventory တွေရှိနေတဲ့အတွက်ကြောင့် inventory ကိုကျွန်တော်ဒီအချိန်တွေမှာကျွန်တော်ပြန်ပြီးတော့မှတည်ချတုံးသက်ဖို့လိုတယ်အဲဒီညမှာကျွန်တော်ကြုံလို့တစ်ခုပြောရမယ်ဆိုလို့ရှင် inventory တွေတော်တော်များများလုံးမှာရှိနေတဲ့လုပ်ငန်းရှင်တော်တော်များများ inventory management အရန်မနိုင်ပါဘူးတော်တော်ယုံမနိုင်ပါဘူး inventory management အရင်ညံ့ကြပါတယ်ဆိုတော့ကျွန်တော် inventory တို့ပြောလိုက်လို့ရှိရင် inventory ကိုယ့်လုပ်ငန်းထဲမှာရှိတဲ့ inventory ကိုအပုံသုံးပုံပုံကြည့်ပါအပုံသုံးပုံပုံလိုက်ပါအပုံသုံးပုံပုံလိုက်ပြီးွားလို့ရှိရင် 20% ပေါ့ညာကျွန်တော်အဲ့ဒါလေးနဲ့ပတ်သက်ပြီးကျွန်တော်screen လေးတစ်ခုကျွန်တော် share ပေးခြင်းပါတယ်ဟုတ်ကဲ့ပါဘူးတက်ပုံစလေးရပါတယ်ကျွန်တော်ဦးနဲ့တိုင်းပို့လို့ရပါတယ်ဟုတ်ကဲ့ပါအဲ့ဒါလေးပါနော်ဟုတ်ကဲ့ရလေးကူနာလေးဆောက်ပါเนาะကျွန်တော်နှစ်ခုဖြစ်အဲဟို EAS ဆိုเนาะကိုမျိုး EAS ဟုတ်ဟိုနှစ်ခုရှိတဲ့ဟာလေးကိုဟုတ်ကဲ့ဟုတ်ကဲ့နှစ်ပုံရှိတဲ့ဟာလေးကိုအရင်တင်ပေးပါကိုဟုတ်ဟုတ်ကျွန်တော်တင်လိုက်ပါโอเคကျွန်တော်တင်လိုက်ပါပြီဟိုကွန်မြူရှင်းပါเนาะကျွန်တော်ဒီမှာ hide လုပ်လိုက်ပါကျွန်တော်ကုန်ဟုတ်ကဲ့ပါပထမတပုံကတော့ကျွန်တော် 2080 rule ဆိုတာရှိပါတယ်အဲ့ဒါကဘာလဲဆိုလို့ရှင်အဲ20% တော့ inventory อ่ะကျွန်တော်ရဲ့ sales ရဲ့ 80% ကိုကိုစားပြုပါတယ်အဲ 30% တော့ inventory อ่ะကျွန်တော် 10% တော့ sales ကိုကိုစားပြုပါတယ်အဲ 50 ကျန်တဲ့ 50% တော့ inventory อ่ะမှာ sales ကို 10% ကိုစားပြုပါတယ်အဲကျွန်တော်ဒါလေးကိုပြန်ရှင်းပြပါမယ်အဲဆိုပါဆိုကျွန်တော်လုပ်ငန်းရဲ့လက်ထဲမှာ inventory အမျိုးကြီးအခုကြီး1000ကင်ထားတယ်ဆိုပါဆိုအဲ့1000ထဲမှာ200ကျွန်တော်ရဲ့အယောင်းတွေကိုတကယ်ဖြစ်စီတာပါ80% ကျွန်တော်တကယ်ရောင်းနေရတာပါတကယ်ကို movable တကယ်ကိုမှတက်တက်ကြွကြွလေဒီနေနေမြန်မြန်ရောင်းတွက်နေတာပါကျန်တဲ့ 30% ဆိုရဖြစ်တဲ့ကြောင့်ခုရေ300တော့ကျွန်တော်ရဲ့ sales ကိုပြန်ကြည့်မယ်ဆို 10% ကိုစားပြုပါတယ်ကျန်တဲ့ 50% တော်တော်များများ 50% တော့ inventory က 10% ကိုပဲကိုစားပြုပါတယ်ဆိုတော့ကျွန်တော်ကဒီနေရာမှာဘာရှိမလဲဆိုရင်ကျွန်တော်ရဲ့ inventory က 50% လောက်ကကျွန်တော်မလိုတာအပယ်နဲ့ကျွန်တော်ဟိုအိတ်နေတယ်လို့ပြောလို့ရပါတယ်ဆိုတော့အခါကျတော့ကျွန်တော်ရဲ့ burn rate ကိုတက်နေတာပေါ့ဗျာပြောရမယ်ဆိုလို့ရှိရင်ကျွန်တော်ကဒီ inventory ရဖို့အတွက်ကိုကျွန်တော်တနည်းအားဖြင့် invest လုပ်ဖို့တော့တနည်းအားဖြင့်ငွေချေးပြီးဝယ်ထားရပဲဖြစ်ဖြစ်တကူလို့ဟို source ကနေပတ်စံအဲဝယ်ကိုယ့်ရဲ့ငွေရင်းထည့်ပြီးတော့မှဝယ်ထားရပဲဖြစ်ဖြစ်ဒီနေရာမှာမလိုလားအပန်နဲ့ပတ်စံနေအိတ်နေတဲ့အတွက်ကြောင့်ဒါကိုကျွန်တော်တို့ဟိုဖျောက်ဖို့လိုပါတယ်အဲဒုတိယနည်းလမ်းလေးကဘာလဲဆိုလို့ရှိရင် ABC analysis လို့ခေါ်ပါတယ် ABC analysis ဆိုတာကတော့ဘာလဲဆိုလို့ရှိရင်ကျွန်တော်ရဲ့inventory ကိုသုံးပုံပုံလိုက်ပါတယ်။ပထမအပုံကကျွန်တော်တို့ A လို့သတ်မှတ်မယ်။ဒုတိယအပုံက B လို့သတ်မှတ်မယ်။တတိယအပုံက C လို့သတ်မှတ်မယ်။အဲဒီခါကျတော့ကျွန်တော်တို့ကဥနာက inventory ရဲ့ value နဲ့ပဲကျွန်တော်တို့သုံးဖြတ်ပါမယ်။ value ဆိုတာတော့ဘာလဲဆိုလို့ရှိရင်ကျွန်တော်ဥပမာဆိုတော့တချို့ item ကျွန်တော် inventory ခုရေ1000ရှိရဲဆိုလို့ရှိရင်ကျွန်တော်တို့ကအကုန်လုံးကိုကျွန်တော်တို့ကတစ်ခုကို100စီကျွန်တော်တို့ကသွားပြီးတော့မှ invest လုပ်ရတာမဟုတ်ပါဘူး။တချို့ item တွေကဈေးကြီးရဲ့ပစ္စည်းရှိမယ်။တချို့ item တွေကဈေးတက်တာတဲ့ item တွေရှိမယ်။အဲတချို့ item တွေကဈေးအထိုက်လျောက်ရှိနေတဲ့ item တွေရှိမယ်။အဲ
အကျွန်တော်ဈေးကြီးတဲ့ item တွေဆိုလို့ရှိရင်ကျွန်တော်အဲ့ဒီထဲမှာဆိုရင်ကျွန်တော်ရဲ့ inventory item တွေကိုပြန်ပြီးတော့မှတွက်ကြည့်ရဲဆိုလို့ရှိရင်ဒီ 50% 20% အားကျွန်တော်ကဒါဒီ55 80ရာခိုင်နှုန်းလောက်ကိုကျွန်တော်က invest လုပ်ထားတယ်အတိအပြန်ကဘာလဲဆိုလို့ရှိရင်ကျွန်တော် item 1000ရှိမယ်ဆိုရင်ကျွန်တော်ကခုရင် 200 လောက်ကကျွန်တော် item 1000ဆိုပါဆိုကျွန်တော်သိန်း 1000 ရင်းနှီးမြှုပ်နှံထားရတယ်ဆိုလို့ရှိရင် item 1000ကိုသိန်း 1000 ရင်းနှီးမြှုပ်နှံထားရတယ်ဆိုပါဆိုဒါဆိုလို့ရှိရင်ကျွန်တော်က 20% တော့ခုရင်200အတွက်ကိုကျွန်တော်ကသိန်းဘလောက်ရင်းနှီးမြှုပ်နှံထားရဆိုတော့သိန်း800လောက်ရင်းနှီးမြှုပ်နှံထားကျန်တဲ့ 20% ကိုကျွန်တော်ကသိန်း200လောက်ရင်းနှီးမြှုပ်နှံထားတယ်ကျန်တဲ့ for 50% ကိုတော့ကျွန်တော်ကသိန်း100သိန်း200လောက်ရင်းနှီးမြှုပ်နှံထားဆိုတဲ့အခါကျတော့ကျွန်တော်ရဲ့ value ကြီးတဲ့ဟာတွေကိုကျွန်တော်ကအရင်ဆုံးကျွန်တော် focus လုပ်ဖို့လိုပါတယ် value ကြီးနေတဲ့ ABC ထဲက A ဆိုတဲ့အမျိုးအစားသော item တွေကိုကျွန်တော်သိချစွာဒီချိန်တွေမှာ manage လုပ်ဖို့လိုပါတယ်မလိုလားအပ်ပဲねကျွန်တော်ဟိုကြိုဝယ်ထားတာမျိုးကြိုမှားထားတာမျိုးဆိုတာကို A လုပ်ငန်းမှာမလုပ်တင်ပါဘူး A အမျိုးအစားတွေမှာကျွန်တော်မလုပ်တင်ပါဘူးကျွန်တော်ဒီတကယ်ဥမာဟိုတစ်ပတ်စာနှစ်ပတ်စာတစ်လစာအဲ့လောက်လေးတွေပဲကျွန်တော်တော်တော်စင်မှာကြိုဝယ်ထားတင်တယ်အကျန်တဲ့ဒီ C C item တွေကတော့ပြဿနာမရှိဘူးတန်ဖိုးအားဖြင့်လည်းနေတဲ့အတွက်ကြောင့်တို့တော့ကျွန်တော်တို့ကတိတ်ပြီးတော့မှ control လုပ်စရာမလိုပါဘူးဆိုတော့အခါကျတော့ဒီအချိန်လေးမှာ inventory ကို manage လုပ်မယ်ဆိုရင်ဒီလိုနီးလန်းလေးနဲ့manage လုပ်ဖို့ကျွန်တော်အနေနဲ့တိုက်တွန်းလိုပါတယ်ဆိုတော့ဒီဟာကိုကျွန်တော်ဒီ inventory manage လုပ်နိုင်တယ်ဆိုလို့ရှိရင်ကျွန်တော်တို့ရဲ့ဒီငွေလဲပတ်မှုလုပ်ငန်းငွေလဲပတ်မှုကိုပို့ပြီးတော့မှကောင်းမွန်စေမယ်လို့ကျွန်တော်အကြံပြုလိုပါတယ်ကျေးဇူးပါအများကြီးကောင်းပါတယ်ဟိုမေးတဲ့ညီမအတွက်လည်းအများကြီးကျူးရှိမယ်ထင်ပါတယ်နောက်ထောင်ညီမတို့အတွက်လည်းအများကြီးကျူးရှိမယ်ထင်ပါတယ်ဆိုတော့ကျွန်တော်တခြားဟာလေးဆက်အောင်ပေါ့လीဟုတ်ကဲ့ပါအဲမက်ဆာလင်းအဲမီနီယာငှားတဲ့ဟာလေးမိထားရှိဒါကုနဲ့ကျွန်တော်ဖြည့်ပါတယ်မီနီယာငှားတဲ့ဟာကိုအဲကိုတန်စင်ဦးကိုတန်နေဦးမေခွန်လေးကကိုမျိုးနည်းနည်းလေးကြောက်ချမလို့ပါကျွန်တော်အာဘလဆွမ်းအချိန်ဒီတည့်ရအတွက်ကျေးဇူးတင်ပါတယ်တဲ့လာမယ့်နောက်၄လကာလအတွင်းညီမငွေနဲ့ဒေါ်လာငွေဈေးလဲလှယ်နှုန်းအတက်ကျဖြစ်နိုင်ကြည်သိပါရစေတဲ့အဲဆိုတော့ဟိုဒါကြီးကတော့တော်တော်ချိပါတယ်အဲဆိုတော့ဒါကြီးကကျွန်တော်တို့ရဲ့ control ထဲမှာတော်တော်လေးပြောင်းနေပါတယ်အဲ control ထဲမှာမပါဘူးပေါ့ဗျာဒါအများကြီးဟိုဒေါ်လာဈေးနဲ့ဒီညီမငွေဈေးနဲ့အများကြီးဖြစ်တာအဲဒါပေမဲ့တခုပြောလို့ရတာကဘာလဲဆိုလို့ရှိရင်ကျွန်တော်ရဲ့ trend ကြီးကကျွန်တော် 2 trillion ကျွန်တော်တို့ဒီ injection လုပ်လိုက်ပါတယ်so တေးကြတာကတော့သူဒီအဲသူဒီ injection လုပ်လိုက်တဲ့ 2 trillion ဒီသူကဒီဒီ injection လုပ်လိုက်ရတာဖြစ်တဲ့အတွက်ကြောင့်အဲတေးကြတော့သူရဲ့ဒေါ်လာဈေးကတော့ဒေါ်လာတွေကတော့ဟိုအပြော့သွားမှာဖြစ်ပါတယ်အဲဆိုတော့ဟိုဒေါ်လာတွေကတော့နည်းနည်းလေးဘယ်လိုခေါင်းလဲဆိုလို့ရှိရင်အဲအဲ့လိုပဲသူကလည်း injection လုပ်နေတယ်လို့ကျွန်တော် local မှာလည်းဟိုဒီ injection တွေရှိနေပါတယ်ဆိုတဲ့အခါကျတော့အဲ့မှာတော့ကျွန်တော်ဘဲဟာအားသာမလဲပေါ့လေအဲနောက်တစ်ချက်ကတော့ကျွန်တော်ဒေါ်လာဈေးဆိုတဲ့ကိစ္စရက်ကအများကြီးပေါ့ဟိုအကြောင်းအရာအများကြီးပေါ့မှာမူတည်ပါတယ်အဲအကြောင်းအရာအများကြီးဆိုတာတော့ကျွန်တော်တို့ခုနောက်က input ဒီဟိုဒီ facility တွေ export facility တွေဒီ trade balance ပေါ့မှာလည်းအများကြီးမူတည်ရဖြစ်တဲ့တကြောင်အဲဒါကတော့တော်တော်လေးကိုကျဲ့ပါတယ်အဲကျွန်တော်မြင်လာတော့ဟိုဒေါ်လာဈေးတွေလည်းအထိုင်လျောက်ကျမယ်အထိုးနည်းစွာပဲမြန်မာငွေကြေးရတယ်အထိုင်လျောက်ကျလာမယ်ဒါပေမဲ့ခုနောက်မှာတို့မြန်မာမှာလည်းကျွန်တော်တို့ဒီမြန်မာဆိုရနေပြီးတော့ government နေပြီးတော့ကြားကန်နေရရှိပါတယ်အဲ့ဒါတွေကတော့ပါတယ်ဆိုလို့ရှိရင်ကျွန်တော်ဟိုဒီဘန်ဒိုးနှုံတွေရှော့ချလိုက်တဲ့အားလုံးသိရတိုင်းပဲအဲပြီးွားတဲ့ခါကျလို့ရှိရင်ဘန်ဒီရဲ့ချေးနိုင်တဲ့ပမာဏကိုမြင့်အောင်ဆိုပြီးတော့မှအာကျွန်တော် capital adequacy ratio လို့ခေါ်တဲ့ဒီ ratio လေးတွေကိုကျွန်တော်ဟိုဟာပြန်ပြီးတော့မှဟိုလှုပ်လိုက်တာဒီ short ပေးလိုက်တာတွေရှိပါတယ်အဲအတိတ်ပဲရတော့ဆိုတော့အရင်တော့ဆိုလို့ရှိရင်ဘန်ဒီက3000ရှိရဆိုလို့ရှိရင်ဆိုပါတော့3800ပဲထုတ်ကြည့်လို့ရမယ်အဲအခုကတော့3900လောက်ထိကြီးလို့ရမယ်ဒီသူရဲ့ချေးနိုင်တဲ့ပမာဏလေးကိုဒါလိုလေးနားလည်အောင်ပြောတာပါဟို theory ဒီ terminology ရကျွန်တော်အတိတ်သိရှင်းတော့ပါအိုးမာအနေနဲ့ပြောတာဖြစ်ပါတယ်ဆိုတော့တိန်း900အတိတ်တိန်း100လောက်ကီလိုရဲ့လက်ထဲကိုရောက်လာမယ်လို့ယူဆပါတယ်ဆိုတော့အခါကျတော့ဒီသူ့မှာလည်းဥနာဒေါ်လာမှာလည်း injection နေရှိနေလို့ local မှာလည်းကောင်းမွန်အောင်စီမျိုးလိုက်လုပ်တော့လုပ်နေရတာရှိနေပါတယ်ဟုတ်ကဲ့ပါဟုတ်ကဲ့ပါကိုမျိုးကျေးဇူးပါအဲကိုနီတစ်ကညီမလိုလေးတခြားလေးပြန်ရေးပေးထားပါတယ်ဟိုဒါလေးတော့ကိုမျိုးနားလည်မယ်လို့ကျွန်တော်ထင်ပါတယ် ban facility သတ်မှတ်ထားရက်တွေကိုတဲ့ဘယ်လိုပြင်ဆင်သင့်ပါလဲတဲ့ဥနာဒီရက်60 limit ကိုမေးထားအကူပါอ๋อโอเคโอเคban facility ဆိုတော့ကျွန်တော်တို့ trade facility trade finance ရထားတယ်လို့ကျွန်တော်ယူဆပါတယ်ban နေပြီးတော့မှချင်းငွေရထားတယ်တကယ်ဒီ trade facility ရထားတယ်လို့ကျွန်တော်ယူဆပါတယ်ဒီ facility တွေကတော့တကူချိန်နေမှာကျွန်တော်တို့ ban တွေကလည်းကျွန်တော်တို့ဟိုပြန်ပြီးတော့မှဟို negotiate ပြန်လုပ်တာရှိတယ်တချို့ ban တွေဆိုလို့ရှိရင်ကျွန်တော်တို့ဟိုသွားပြီးတော့မှဟို trade ရဲ့ limit ကိုကျွန်တော်တို့ပြန်ပြီးတော့မှချဲ့တာမျိုးတွေရှိတယ်အဲ့လိုမျိုးလေးကျွန်တော်တို့သွားပြီးတော့မှ
လုတ်ဖို့လိုပါတယ်ဖန်တီးနဲ့တွားပြီးတော့မှညှိနှိုင်းဖို့လိုပါတယ်အရက်60ရတော့ဟိုများသလားနည်းသလားလို့မေးတယ်ဆိုလို့ရှိရင်ကိုယ့်ရဲ့ operating cycle ကိုကျွန်တော်တို့ပြန်တွက်ကြည့်ရပါမယ် operating cycle ဒီရက်60ထက်ပိုနေမယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီဦးနောက်က bank facility ကိုထပ်တိုးရမယ်ကျွန်တော်ရဲ့ operating cycle ကကျွန်တော်ကရက်60အောက်ကိုရောက်နေမယ်ဆိုရင်တော့ကျွန်တော်က60 bank facility 60ရဲ့ဆိုတာကာပါဖြစ်တယ်လို့ပြောလို့ရပါတယ်အော်ဒီနေရာမှာ operating cycle ဆိုတာဘယ်လိုတွက်မလဲအဲပေါ် operating cycle ဆိုတာတော့ကျွန်တော်ဥနာကကျွန်တော်ပြောခဲ့တယ် receive ပဲ pay ပဲ ဒီ၃ခုကိုကျွန်တော်ပြန်တွက်ရမှာဖြစ်ပါတယ် operating cycle ဆိုတာကိုကျွန်တော်ပြန်တွက်မယ်ဆိုလို့ရှိရင်ကျွန်တော်ကဒီ receive ပဲပုံမှာကျွန်တော်ဘယ်လောက်ကြာတယ်လဲဥပမာဆိုပါဆိုကျွန်တော်ကခဏလေးပါနော်ကျွန်တော်ရေးပေးပါမယ်အဲဒါလေးပါအဲ DSO DIO DPO DSO နဲ့ DIO ပေါင်းမယ်အဲ DPO နှုတ်မယ်ပေါ့အဲ DSO ဆိုတာတော့ဗာလဲဆိုလို့ရှိရင် Day Sales ဒီ Outstanding ပေါ့တနည်းအားဖြင့်ပြောရမယ်ဆိုလို့ရှိရင်အာကျွန်တော်တို့ကဟိုကျွန်တော်ရဲ့ customer တွေကိုကျွန်တော်တို့ရောင်းလိုက်တယ်ရောင်းလိုက်ပြီးွားပြီဆိုလို့ရှိရင်ကျွန်တော်အကျွေးပေးလိုက်ရတယ်ပေါ့အကျွေးပေးလိုက်ရတဲ့ကာလတည်ဆိုပါစို့အာရက်55ရက်ကျွန်တော်တို့အကျွေးပေးရတယ်ဆိုပါစို့နော်အာကျွန်တော်တို့နောက်တစ်ခုကကျွန်တော် DIO ပေါ့ DIO ဆိုတော့ကျွန်တော်ကပါလဲဆိုလို့ရှိရင် inventory ကိုကျွန်တော်ဝယ်ပြီးတော့မှရင်းနှီးနှုတ်နှံထားရတာဆိုပါစို့အဲ့ဒီကောင်ကလည်းရက်55ရက်လောက်ကြာမယ်ဆိုပါစို့အဲနောက်တစ်ချက်ကတော့ပါလဲဆိုလို့ရှိရင် DPO ပေါ့ကျွန်တော် supplier တွေရှင်းရနေပြီးတော့မှကျွန်တော်အကျွေးလေးဝယ်လိုက်တယ်အဲ့အကျွေးလေးကိုကျွန်တော်ဘယ်လောက်ကြာရင်ပြန်ဆက်ရလဲတော်တော်များများ30နေပြန်ဆက်ရရှိမယ်အဲ့ဒါနိုင်ငံခြားဝယ်ရဆိုရင်တော့ကျွန်တော်ကအဲ့မှာပြဿနာရှိတယ်အဲ့ဒါပါလဲဆိုလို့ရှိရင်ကျွန်တော်ကဥနာဝါပြောတယ်ဟိုဒီဟို trade facility တွေကျွန်တော်ယူရတာမျိုးတွေရှိတာပဲနောက်တစ်ခုကပါလဲဆိုလို့ရှိရင်ကျွန်တော်ဟိုနိုင်ငံခြားဝယ်ရဆိုကျွန်တော်က cash ကိုဟို cash on delivery တွေဒါမှမဟုတ်ရင် before shipment တွေ before ဒီ PO ပေးတာနဲ့တခါတည်းကျွန်တော်လောက်ရတာမျိုးတွေရှိနေလိမ့်မယ်အဲ့လိုအခါမျိုးတွေမှာဆိုရင်ဆိုပါဆို let's say ကျွန်တော် DPO 0ကျွန်တော်ချက်ချင်းကြိုပေးရတယ်လို့ယူဆတယ်ဆိုရင်ကျွန်တော်0ဖြစ်ပါမယ်အဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့ကရက်60ကြာသွားပါမယ်မြင်လာပြီနော်အဲဆိုပါဆိုကျွန်တော်ဟိုအတဲ့အတိုင်းပုံမယ်လို့ယူဆရယ်နော်ဟိုဗီဒီယိုထဲမှာဆိုပါလေအာ45ရက်ဒါဆိုရင်ရက်60ဖြစ်ပါတယ်ဒါဆိုရင်ဥနာက trade facility ကရက်60ပဲရတယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ကဒါအာဟိုကဟိုမကမိဘူးပေါ့အဲ့ခါကြလို့ရှိရင်ကျွန်တော်ကဘန်နဲ့တွားပြီးတော့မှညှိနှိုင်းပေးပါအာကျွန်တော်ရဲ့ရက်ကဒီလိုတွေရှိနေတဲ့အတွက်ကြောင့်ဒါလေးကိုဟိုတစ်ချက်တွားပြီးတော့မှညှိနှိုင်းကြည့်ပါလို့ကျွန်တော်အကြံပြုလိုပါတယ်အဓိကတော့ကျွန်တော် DSO DIO DPO တွေနဲ့ပတ်သက်ပြီးတော့မှအာတွေးချလေးတိထားဖို့လိုပါတယ်အဲ့ဒီ DSO DIO DPO တွေကိုသိချင်တယ်ဆိုရင်ကျွန်တော်အသေးစိတ်အဲ့သူ့ရဲ့ formula တွေတွက်ချက်မှုတွေကိုကျွန်တော်အသေးစိတ်ကျွန်တော်ပြန်ပြီးတော့မှဟို video အားလို့ရှိရင်ကျွန်တော်ဟို slide တွေကျွန်တော်ဟို formula တွေကျွန်တော်ပြန်ပြီးတော့မှဒီအောက်မှာကျွန်တော်ရေးပေးပါမယ်ဟုတ်ကဲ့ပါအခုမြေကျေးဇူးအများကြီးတင်ပါတယ်ပြီးဟိုမိုင်လေးတစ်ချက်တော့ဟိုမီလေးကပ်ပေးပါအောင်ကျေးဇူးပါဟုတ်ကဲ့ဟုတ်ကဲ့အခုနောက်ထပ်မေးခွန်းလေးတစ်ခုရှိပါတယ်ဒါပေမဲ့ဟိုကွန်မြတ်ဟဲ့ဟိုမေးထားမေးခွန်းလေးရောက်ပါလေကျွန်တော်ဒီမှာတော့ဟိုကိုဗစ်နဲ့ပတ်သက်တဲ့ဒီ finance ပိုင်းလေးဦးစားပေးပြီးဖြစ်တဲ့တကြောင်တကယ်လို့အချိန်ရမယ်ဆိုရင်ကွန်မြတ်ဟဲ့မေးတဲ့ဒီမရောဒီမှာလုပ်ငန်းတွေကြီးထွားအောင်လုပ်ပြီးတော့ရောင်းထုတ်ဖို့တွေဘယ်လိုပြင်ဆင်ရမလဲကိုကျွန်တော်ပြန်ပြီးပြန်ဖြေပေးပါမယ်အချိန်ရမယ်ဆိုရင်နော်ဟိုကျန်တဲ့ဒီ covid နဲ့ဆိုင်တဲ့ဒီအခက်အခဲရှိနေတဲ့လူတွေကိုကျွန်တော်ဦးစားပေးလိုက်ပါမယ်ကိုမြန်ဒါလေးကိုကျွန်တော်ခွင့်ပြုပေးပါနော်အမတ်အမကျော်မိထားလေးရှိပါတယ်ဆိုတော့ cash in hand ပေါ့လေကျွန်တော်ဦးက cash is the king ဆိုပြောထားတော့ cash in hand လား cash at bank လားပေါ့လေဘယ်ဟာကိုသုံးမယ်ဆိုရင်အဆင်ပြေမယ်ဘန်မှာပဲ percent ဆိုတော့ဒါမှမဟုတ်အကုန် bank ဟာကြီးထုတ်ပြီးလက်ထက်မှာတင်းထားရမလားအဲ့ဒါလေးလေးတစ်ချက်တော့ကိုမျိုးဖြေပေးပါအောင်မိကုန်လေးကောင်းပါတယ်ဟုတ်ကဲ့ပါဟုတ်ကဲ့ပါအခုအချိန်နေရတော့ဟို cash in hand နဲ့ cash at bank ကိုကျွန်တော်ကဟိုတူတူပဲလို့ကျွန်တော်တို့ကယူဆလို့ရပါတယ်။ဘာလို့ဆိုဘန်နေရမပိတ်သွားဘူး။အကယ်လို့ဘန်နေရပိတ်သွားမယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ကဟိုဘန်မှာတော့ထားလို့မရတော့ကျွန်တော်တို့ကထုတ်ထားဟိုကျွန်တော်ပြန်ထုတ်ထားပြီးတော့မှဟိုယူထားမှရတော့မှာပေါ့။ဆိုတဲ့အခါကျတော့ဒါဟိုဟိုဒီအချိန်ဒီမှာတော့ကျွန်တော်တို့ကဟိုဘယ်နိုင်ငံမှာမဆိုဘန်နေရတော့ကျွန်တော်တို့ကဟိုနောက်ဆုံးကြမှာပဲပိတ်တာဆိုတော့လေဒီလိုဘယ်လိုပဲအချိန်ဒီဆိုဒီပဲလေးစီကျွန်တော်ကပိတ်တာနောက်ဆုံးမှာဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ဟိုဘန်မှာပဲထားတာလက်ထက်မှာပဲထားတာကျွန်တော်ထင်ပါတယ် liquid ဖြစ်ပါတယ်เนาะဟို liquid ဖြစ်ပါဒီနေ့ထုတ်မယ်ဆိုရင်ချက်ချင်းသွားထုတ်လို့ရတယ်ဒါပေမဲ့ကိုကနေပြီးတော့မှဘန်သွားမယ်ဆိုလို့ရှိရင်အာကြောက်နေရာရှိတယ်စိုးရိမ်နေရာရှိတယ်အဲ့လိုမျိုးဆိုလို့ရှိရင်တော့ကျွန်တော်ကဟိုလက်ထဲမှာပဲထားပြီးတော့မှဟိုခြင်ထားပို့ပြီးတော့ကောင်းမယ်ဒါလို့ပြဿနာမရှိဘူးဘန်နဲ့လည်းအိမ်နဲ့ကလည်း
နေနေတယ်အဲချက်ချင်းသွားလို့ရှိရင်လည်းချက်ချင်းဟိုဟာဖြစ်တယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ဒါဟိုဗန်မှာထားထားရဆိုလို့ရှိရင်တော့အနည်းဆုံးတော့ကျွန်တော်တို့ပါလေးရမယ်ဆိုလို့ရှိရင်ကျွန်တော်အသုံးမလို့ဒီတဲ့အခါမှာကျွန်တော်တို့ဒီဟိုဟာဒီအတိုးလေးနည်းနည်းပါပါပေါ့ call deposit လေးထည့်ထားမယ်ဆိုရင်အတိုးလေးနည်းနည်းပါပါရနေမှာပေါ့လေအဲ့လိုလေးပြောချင်ပါတယ်ဟုတ်ကဲ့ပါโอเคครับดูนี่หมายชื่อติดมาเลยแล้วสรุปคือเราเฉิงแค่แค่นี้จ้ะมาอะคือสรุปว่า56นาทีขึ้นไปแล้วสรุปคุณมิวก็เราโอ4นาทีรอบปีเมย์รู้ပြောท่าบาดิโอเคสรุปมิวนี่เราซีซิปี้รอตะแช่ผีๆบาเมงูน่ะมาร์เก็ตเนี่ยสต็อกแชร์ซีดอลลาร์ซีนี่งูน่ะคุณมิวပြောပြီးท่าบาดิกูติมองสรุปอะกูละ4แช่รอบโหอศีปีเมย์ทีมบาเนาะไก่เมย์รู้ทีมบาเนแมททอดทอชรีเนี่ยไซน์เนี่ยบิสเนสดีก็บลูขึ้นน่ะไลน์นายเลยสิอ่ะสรุปคุณมิวอะไรก็ပြောပြီးจินน่ะရွှေရတော့ဒါဟက်ကာရန်စီလို့ဖြစ်တာ哦เนาะဟက်ကာရန်စီဖြစ်တဲ့အတွက်ကြောင့်ရွှေရတော့ဟိုဟိုတိမ်ပေါ်မှာပဲလीเนาะအဲဆိုတော့တိမ်ပေါ်မှာပဲဖြစ်တဲ့အတွက်ကြောင့်ဟိုဟက်ကာရန်စီဖြစ်တဲ့အတွက်ကြောင့်မာမာပဲပေါ့နော်ဟုတ်ကဲ့ပါအဲနောက်တစ်ခုပေါ့လေကိုကောင်းစီကမိထားပါတယ်လုပ်ငန်းရှင်တွေအနေနဲ့ကိုယ့်ရဲ့လုပ်ငန်းအတွက် digital transformation ကိုအရင်းအမြစ်များများရင်းနှီးမြှုပ်နှံသင့်ပါတာလေဒီချိန်မှာ digital transformation တွေကိုဘယ်လိုလုပ်ငန်းတွေပို့ပြီးများများရင်းနှီးမြှုပ်နှံသင့်ပါလဲဒီချိန်မှာဆရာโอเคဟိုကိုကတော့အားလုံးက digital ကိုသွားနေကြတာဖြစ်တဲ့ကြောင့်အာ digital ကဒီ covid ကြီးကကျွန်တော်တို့ရဲ့ lifestyle ကိုကျွန်တော်တို့ change ဖြစ်သွားတယ်အဲတော်တော်များများ digital ပေါ်ရောက်လာတယ်အခုဒီမှာပြောနေရတာ digital နဲ့ပြောနေရတယ်ကျွန်တော်တို့ဆိုလဲ work from home လုပ်လိုက်တာအာကြာပြီ digital ပေါ်မှာကျွန်တော်တို့မရှိမဖြစ်ဖြစ်လာတယ်ဆိုတော့ဒီအချိန်ဒီမှာကိုရဲ့လုပ်ငန်းကအာ digital နဲ့သွားလို့ရတဲ့ဟာမျိုးတွေဆိုလို့ရှိရင်ကျွန်တော်တို့က digital နဲ့ရောက်အောင်သွားပါ digital ပေါ်မှာရင်းနှီးမြှုပ်နှံတင်ပါတယ်လို့ဟိုနင်းနေမြုံနေတာတော်တော်လေးကောင်းမွန်တဲ့အကျဉာဏ်ဖြစ်ပါတယ်လို့ကျွန်တော်ပြောလို့ပါတယ်ဟုတ်ကဲ့ပါဟုတ်ကဲ့ပါကိုမျိုးကျေးဇူးပါအာကိုရဲထွေဒီဝန်ထမ်းရေးရပါလीခန့်ဖို့အပိုင်းလေးတော့ကျွန်တော်မနေ့ကအခုလွတ်သွားဖြစ်မှာပဲเนาะဝန်ထမ်းရေးရပိုင်းလေးတော့ကျွန်တော်ဟိုဟိုနောက်မှနောက်ဆုံးကြမှာအချိန်ရမယ်ဆိုရင်ကျွန်တော်ထပ်ပြောပြပါမယ်เนาะငွေကြေးရင်းနှီးမြှုပ်နှံအပိုင်းနဲ့ဒီစီမံခန့်ဖို့အပိုင်းကိုကျွန်တော်ဦးစားပေးပြီးတော့ပြောပြမလို့ပါအာကျေးဇူးများဆိုင်โอเคဒီမိခွန်းလေးပါကိုမျိုးကြီးကိုကြည်စင်ပေါ့လေမိထားဆရာဆိုင်တွေပစ္စည်းချပဲတချို့ဆိုင်တွေကအမှန်တကယ်ရောင်းပေးပါတယ်တချို့ဆိုင်တွေကဘာလို့လဲမသိဘူးငွေမချေပေးခြင်းလို့လားတကယ်မရောလားမသိဘူးဆရာတဲ့လာနဲ့ချီပြီးကြာနေပါတယ်ဟုတ်အကျွေးကြောင့်အကျွေးတောင်းဖို့နီးစောင်းနေကိုမျိုးကိုမျိုးကျွေးဘလို့တောင်းမလဲဆိုပြီးပြည့်နီးရှိလားကိုမျိုးရှိရင်လည်းလုပ်ပါအောင်အဲကျွန်တော်ကအကျွေးကိုပြောလို့ချင်းညကျွန်တော်ကဟိုနှစ်ချက်ရှိတယ်ခင်ဗျအဲတစ်ချက်ကပါလဲဆိုလို့ရှိရင်ကျွန်တော်ကနံပါတ်1ကဟိုအကျွေးဆက်နိုင်စွမ်းပေါ့ ability ပေါ့ ability ရှိသလားမရှိဘူးလားပေါ့အဲဒုတိယတစ်ချက်က willingness ပေါ့စိတ်ဆန္ဒရှိသလားမရှိဘူးလားပေါ့အဲ့တော့အဲတချို့ကတော့ရှိတယ်ဗျာအဲပတ်စံတော့ချမ်းသာနေတယ်ဒါပေမဲ့သူကအကျွေးကိုလိုချင်တာအဲအဲ့လိုလိုရည်လည်းရှိတယ်မပီးချင်တာအဲအဲ့လိုလိုရည်လည်းရှိတယ်ဆိုတော့ကျွန်တော်အနေနဲ့ကျွန်တော်ဒါလေးနဲ့ပတ်သက်ပြီးကျွန်တော်ဟို grid လေးကျွန်တော်ဆွဲပါမယ်ဟိုသင်ပြပါမယ်နော်ဟုတ်ကဲ့အဲကျွန်တော်ကနံပါတ်1ကပါလဲဆိုလို့ရှိရင်ကျွန်တော်ကအာ ability ရှိဖို့လိုပါတယ်အာနံပါတ်2ကတော့ကျွန်တော်က willingness အာစိတ်ဆန္ဒရှိဖို့လိုပါတယ်အဲအဲ့လိုမျိုးဆိုလို့ရှိရင်တော့ဟိုချင်းတည်ရဲ့အတွေ့ပေးမှာဖြစ်ပါတယ်အဲဒုတိယလူကအမျိုးအစားကြတော့သူကပါလဲဆိုလို့ရှိရင်ကျွန်တော်က ability လည်းမရှိဘူးသူ့မှာတကယ်ကိုမရောအောင်ပေါ့တကယ်အကျွေးအာပေးနိုင်စွမ်းသူ့မှာငွေကြေးအခက်ခဲရှိရဲ့အဲသူပေးခြင်းစိတ်လည်းမရှိဘူးအဲအဲ့လိုဟာမျိုးတွေလည်းကျွန်တော်ရှိနေနိုင်ပါတယ်ဆိုတော့ကျွန်တော်တို့ကယူလေးမျိုးရှိပါတယ်အာခဏလေးပါနော်မမတွေ့ရလားမသိဘူးအဲကျွန်တော်တို့ကအာယူလေးမျိုးရှိပါတယ် receive နဲ့ပတ်သက်ပြီးလို့ရှိရင်အဲကျွန်တော်ကပထမက ability ပါ ability သူ့ဟာငွေပြန်ဆက်နိုင်စွမ်းရှိမရှိပေါ့အဲသူ့မှာငွေကြေးကြွယ်ဝချမ်းသာမှုဘယ်လောက်ရှိလဲပေါ့နောက်ဒုတိယတစ်ချက်ကတော့ကျွန်တော်က willingness ပေါ့သူ့ဟာပြန်ဆက်ခြင်းစိတ်ရှိလားမရှိဘူးလားပေါ့အဲ့တော့ကျွန်တော်အနေနဲ့ပြောရမယ်ဆိုလို့ရှိရင် mathematics ကတော့ဒါပါလဲဆိုရင်အဲဒီပေါ်က side ပေါ့နော် ability ရှိရလူတွေပေါ့ဒီအောက်ကတော့ ability သိမရှိတဲ့လူတွေပေါ့အဲဒုတိယတစ်ခါတော့ဒီဘက်မှာ willingness ပေါ့ willingness ဆိုလို့ရှိရင်ကျွန်တော်ဒီမှာရှိနေမယ်အဲ့တော့ ability ရတယ်ပါအဲ့တော့ကျွန်တော်ကနံပါတ်1ကပါလဲဆိုရှင်နံပါတ်1အယူအဆကအာကျွန်တော်က ability လည်းရှိရယ်ပြန်လဲစက်ချင်းစိတ်ရှိရယ်ဒါမျိုးဆိုလို့ရှင်ကျွန်တော်က high achiever လို့ခေါ်တယ် high achiever ဆိုတော့ကျွန်တော်ကလွယ်လွယ်ကူကူနဲ့ပတ်စံပြန်ရတယ်ပေါ့အဲကျွန်တော်အဲ့လိုလူမျိုးတွေရှိရနေပြီးတော့မှကျွန်တော်အာတစ်ခါလေးကြောက်ရှင်အဲ့လိုဟို ability ရှိရတော့ဟိုက willingness ရှိရတော့တစ်ခါလေးကြိုက်မပေးနိုင်ဘူးဆိုလို့ရှင်ကျွန်တော်က professional nagging model ကိုတော့ပါမယ်အဲကျွန်တော်ဟို professional ဆက်ကျွန်တော်အကျွေးတောင်းတက်ရမယ်ပေါ့ဆိုတော့ဟိုဘူးဝဲပြူရဲသွားလို့လို့မရ
ဆိုတော့ဒါမျိုးတစ်ခုရှိပါတယ်အဲဒုတိယတစ်ခုကတော့ပါလဲဆိုလို့ရှိရင် ability ရှိတယ်ဒါပေမဲ့ willingness မရှိဘူးအဲသူ့ကိုကြတော့ဘယ်လိုခေါ်လဲဆိုရင် bold one လို့ခေါ်တယ် bold one ဆိုတာတော့ပါလဲဆိုလို့ရှိရင်ကျွန်တော်ကစာဖတ်တဲ့သူပေါ့အဲ bold one ဆိုတာကျွန်တော်ဘယ်လိုခေါ်မလဲဆိုရင်စာချုပ်ဘူးပေါ့အဲစာဖတ်တဲ့သူပေါ့အဲတစ်ခုဆိုလို့ရှိရင်ကျွန်တော်ကအကျွေးတောင်းလိုက်တယ်အကျွေးတောင်းလိုက်တဲ့ invite ပို့လိုက်လို့ရှိရင်ဟိုကမားတယ်တရားမားတယ်အမင်းကပါဖြစ်တယ်ငါဖြစ်တယ်အဲအဲ့လိုမျိုးစာဖတ်နေတဲ့သူတွေရှိတယ်အဲဆိုအဲ့လိုစာဖတ်နေတဲ့သူကသူတို့မှပတ်စံရှိတယ်ပတ်တတ်နိုင်တယ်ဒါပေမဲ့သူကပေးခြင်းစိတ်မရှိဘူးဒါမျိုးဆိုလို့ရှိရင်ကျွန်တော်ကသူ့ရဲ့အကြောင်းအရာကိုကျွန်တော် in deep analysis လုပ်ရမယ် in deep analysis ဆိုတော့ကျွန်တော်ကဘာကြောင့်မပေးချင်တာလဲဘာတွေဖြစ်နေလဲကျွန်တော်ကအကျိုးရေးလို့ပြောလိုက်လို့ရှိရင်ကျွန်တော်ကနံပါတ်1ကပါလဲဆိုရင်ဘာကြောင့်လူတွေတော်တော်များများအကျိုးမပေးချင်ကြတယ်လဲဆိုရင်နံပါတ်1ကကျွန်တော် invoice အချိန်ကြီးမရောက်လို့ဘာလို့အကျိုးမပေးချင်တာမဟုတ် sorry အကျိုးပေးမှုနောက်ကျနေရတယ်လဲဆိုတဲ့ကိစ္စပါ delay တဲ့ဒီ payment ပေါ့ဒီ payment မှာ delay ဖြစ်ရတဲ့အကြောင်းရင်းဒီနံပါတ်1ကပါလဲဆိုလို့ရှိရင်ကျွန်တော်ကinvite ချိန်ကြီးမရောက်လို့နံပါတ်2ကပါလဲဆိုရင်invite တွေမှာပေါ်ပြတဲ့ဟာကြီးမှားယွင်းနေလို့ဥပမာဆိုပါဆိုတင်ကနန်းတွေမှားယွင်းပဲတွက်ချက်မှုတွေမှားယွင်းပဲအဲ့လိုမျိုးတွေတောင်ဖြစ်နိုင်တယ်ဒါဆိုရင်ဒီလိုဘုတ်ဝမ်းသမားတွေကအဲ့လိုမျိုးတောင်ဖြစ်နိုင်တယ်အဲ့တော့ကျွန်တော်တို့အနေနဲ့တေချာလေးပြင်ဆင်ထားဖို့လိုတယ်ဒုတိယတတိယတစ်ခုကလူမျိုးစားပါလဲဆိုလို့ရှိရင်သူက ability ကျွန်တော်တို့မရှိဘူးနောက်တစ်ခုကပါလဲဆိုရင် willingness ကတော့ကောင်းတယ်သူတို့လူမျိုးကြောင့် unpredictable ပါ unpredictable သူတို့ကြောင့်ခံမှန်းတာခက်တယ်သူတို့ကပြီးစဉ်စိတ်ရှိတယ်ဒါနဲ့သူတို့မှမတတ်နိုင်ဒါဆိုရင်ကျွန်တော်ကဘာ model ကိုတုံးရမလဲဆိုလို့ရှိရင် accommodating model ကိုတုံးရမယ် accommodating model ဆိုတာကျွန်တော်ဟိုတိုက်ခန်းနေလို့ပေါ့သူတို့အတိုက်ခန်းနေကိုအရေးကြဝယ်တယ်လို့ပဲသူတို့တွေနဲ့ကျွန်တော်ကအရေးကြကျွန်တော်ပြန်ဆက်ဖို့တို့ကျွန်တော်တောင်းဖို့အရေးကြပြန်လေကျွန်တော်ပြန်ဆက်နိုင်မယ်ဒီလောက်ကိုကျွန်တော်တုံးရမယ်နောက်ဆုံးတစ်ခုကတော့ကျွန်တော် free rider လို့ခေါ်တယ်ဒီကောင်တွေကအန်ဒီရဲ့ကောင်ဒီကောင်တွေကပတ်စံဆက်ဖို့လဲပတ်စံမရှိဘူးပေးခြင်းစိတ်လည်းမရှိဘူးအဲ့လိုကောင်မျိုးတွေကိုတော့ကျွန်တော်က enforceable တုံးရမယ်enforceable ဆိုတာတော့ဘာလဲဆိုလို့ရှိရင်ကျွန်တော်တို့ကဘလိုခေါ်မလဲဆိုလို့ရှိရင်ဟိုကျွန်တော်ဟိုဥမာလိုအပ်လို့ရှိရင်ရှေ့အနေနဲ့ချိန်ချောက်တာမျိုးရှေ့အနေနဲ့ notice စာပို့တာမျိုးအဲ့လောက်ထိကျွန်တော်တို့ဒီ enforceable ပေါ့မရရင်အကျွေးမပေးလို့ရှိရင်တင်းစားတယ်ချောညာမယ်လို့အဲ့လိုမျိုးတွေကျွန်တော်တို့ဟိုလုပ်လုပ်ရမယ်ဆိုပြီးတော့ပြောလို့ပါတယ်နော်လုပ်ငန်းအသစ်တွေပေါ်လာမဲ့သဘောရှိရနော်ကွန်မြူနော်ခင်ဗျာလုပ်ငန်းတွေပေါ်လာမဲ့သဘောရှိရနော်အကျွေး service တွေပါဟုတ်ပါဟုတ်ပါဟုတ်ပါဆိုအစီအစဉ်အောင်ခါပါကျွန်တော်တို့ကအဓိကဟိုဘယ်လိုခေါ်မလဲဆိုချင်းကျွန်တော်တို့ကဟို follow up များများလုပ်ရမယ်ပေါ့ဗျာပြောချင်တာ follow up များများလုပ်ရမယ်တော်တော်များများ follow up မလုပ်ကြဘူးဒီနေ့ဟိုပြန်ဆက်ပြီးဆိုအကျူးဖြစ်ပြီးဆိုတော့မှနောက်နေ့ကျမှကျွန်တော်တို့ကသွားပြီးတော့မှတောင်းတာမျိုးဆိုတော့ကျွန်တော်တို့အဲ့လိုမျိုးမလုပ်ရဆိုတော့ဒါပေမဲ့အကျွေးတောင်းတဲ့ခါမှာဒီကာလမှာလူတိုင်းကတော့ follow up မလုပ်ကြရမှာရှိလူတိုင်းက follow up လုပ်မှာဒါပေမဲ့အဲ့မှာ over follow up ဖြစ်သွားမှာကျွန်တော်ဆိုရင်ဒီနေ့မှကျွန်တော် emotion တွေကိုကျွန်တော်ထိန်းဖို့လိုတယ်ဒီချိန်ဒီမှာသူလည်းပတ်စံလို့ရယ်ကိုလည်းပတ်စံလို့ရယ် emotion ဖြစ်ဖို့ emotion ကိုကျွန်တော်ထိန်းဖို့လိုတယ်ဆိုတော့အဲ့ဒီမျိုးအကျွေးတောင်းတဲ့ခါမှာကျွန်တော်တို့ကspecific တိတိကျကျလေးကျွန်တော်တောင်းရတယ်ဆိုရဲဒိဗျာပါလဲဆိုလို့ရှိရင်ဘယ်နေ့ဘယ်ရက်ဘယ်အကောင့်ထဲကိုထွဲပေးပါတခါလဲကျွန်တော်တို့တိတိကျကျပြောထားဖို့လိုတယ် specifically ကျွန်တော်တောင်းဖို့လိုတယ်ကျွန်တော် cash လာသိမ်းမယ်ဒါမှမဟုတ်လို့ရှိရင်ကျွန်တော် cash ဟိုဒီ bank account ထဲကိုထွဲလွှဲပေးပါအဲ့လိုပုံစံမျိုးနဲ့ကျွန်တော် specific တိတိကျကျကျွန်တော်တောင်းဖို့လိုတယ်ဒုတိယချက်ကကျွန်တော်က positive နဲ့တောင်းရတယ်ဒီချိန်ဒီမှာအားလုံးကပြဿနာရှိနေတာဆိုတော့ခါကျတော့သူ့ကိုဟိုဆက်ရတဲ့သူ့ကိုကျွန်တော်ကတစ်ခါတည်းအကျွေးတောင်းတဲ့လူတွေထွက်လာရင်ဒီကောင်ကြီးကမပေးပါဘူးကိုယ့်ရဲ့စိတ်ထဲမှာကမပေးပါဘူးလို့ဖြစ်သွားတယ်အကျွေးတောင်းတဲ့လူတွေကလေမပေးနိုင်ပါဘူးမပေးနိုင်တဲ့ကောင်တွေပါဘာလို့ဆိုကျွန်တော်ကဟို company ကြီးရေဆိုလို့ရှိရင်တော်တော်များများအကျွေးတောင်းတဲ့ team တက်တက်ရှိတယ်ဆိုတော့ collection team ရှိသူ့ရဲ့ collection team ကဘာဖြစ်လဲဆိုချင်းဟာဒီဆိုင်သွားလဲတစ်ခါသွားလဲမရပါဘူးနောက်ခါသွားလဲမရဘူးတော့ကိုယ့်ရဲ့စိတ်ထဲမှာက positive မရှိဘူးဆိုရင်ဟိုလူကိုသွားပြောတဲ့ခါတိုင်းစကားကတိတ်ပြီးတော့ကောင်းတော့မှာ feeling ရတယ်မှာဆိုတော့နံပါတ်1ကကျွန်တော် positive ဖြစ်ဖို့လိုတယ်နံပါတ်2ကကျွန်တော် professional ဆက်ကတောင်းဖို့လိုတယ်ကျွန်တော်ပြောချင်တာသူ့ရဲ့အကျွေးဖြစ်ပါတယ်ကျွန်တော်သူ့ရဲ့လုပ်ငန်းကုန်သိက္ခာတွေကို reputation ကိုထိခိုက်အောင်ကျွန်တော်ဘာမှမလုပ်ချင်ပါဘူးဆိုတော့ခါကျကျွန်တော် professional ဆက်ကတောင်းဖို့လိုတယ်နောက်တစ်ခုကကျွန်တော်ကအကျွေးတောင်းတဲ့ခါကျွန်တော်ရဲ့ဘယ်လိုခေါ်မလဲဆိုရင် control ရအောင်ကျွန်တော် control ကိုကျွန်တော်ယူရမယ်control ရှင်းပဲဖြစ်ရမယ်ပေါ့နောက်တစ်ခါ commitment ဖြစ်ရမယ်ပေါ့အသေးပေကတော့ပါလဲဆိုလို့ရှိရင်ကျွန်တော်ကဒီသူတို့ရဲ့ဒီအကျွေးမပေးတဲ့ဟာကိုကျွန်တော်ရဲ့ control ရအောင်ကျွန်တော်ပြန်ယူရမယ်ကျွန်တော် flexible ဖြစ်ဖို့လိုတယ်ဒီနေ့မပေးနိုင်အောင်ဆိုရင်ဘယ်လိုပေးမလဲဒီကာလမှာစက်တဲနေရဖြစ်တဲ့တဲ့ကြောင့်ဥမာဆိုပါဆိုဟိုတင်းတရာလို့သတ်မှတ်ထားပေးမယ်တင်းတရာကျွေးရဖို့ရှိနေဆိုမဲ့ဟိုမှာတစ်ပတ်ကို10တင်း10တင်းအဲ့လိုမျိုးပြောရမလားအဲ့လိုမျိုးပုံစံမျိုးလေးနဲ့ကျွန်တော် flexible လေးဖြစ်အောင်ကျွန်တော်လုပ်မယ်ဆိုရင်ကျွန်တော်ဟိုကျွေးတင်းပြန်ရမယ်လို့ဟိုဖြစ်ပါတယ်နော်
ကဲပါကွမျိုးဒီ၅ချက်ဒီ specific detail သိကြဖြစ်ရမယ်နော် positive mindset နဲ့ပေါ့လေတကယ်ရနိုင်တဲ့ဟာမျိုးလေးနဲ့ရမယ်နောက်ပြီးလို့ရှိရင်ဒီ professional ကြကြတောင်းတရမယ်နော် control ပေါ့လေ control လုံးနဲ့ professional ကြတောင်းတာလို့ professional ကြကြအကျွေးအကျွေး call လုပ်တော့ဟုတ်ကဲ့လောကြီး confidence ရှိရမယ်ပေါ့ okay ပါကွမျိုး so အချိန်နဲ့အများကြီးကျွန်တော်ညားလို့ပါ so ကျွန်တော်ဒီမှာနောက်ဆုံးမေးခွန်းလေးတစ်ခုတွေ့ပါတယ်ကွမျိုးဒီကောင်းလေးကနည်းနည်းလေးအားလုံးလေးသိကြမယ်လို့ထင်လို့ပါတကယ်လို့တချို့မေးခွန်းလေးကြော်လို့ရှိရင်စိတ်မရှိပါနဲ့เนาะကွမျိုးလည်းဦးနောက်ကပြောထားပါတယ်မေးခွန်းလေးသူပြန်ဖတ်မယ်ပြောပါတယ်ပြီးလို့ရှိရင်အချိန်ရမယ်ဆိုသူတစ်ခုချင်းဖြေပြီးမပြောပါဘူး so ကွမျိုးကဦးနောက်ကစွဲတဲ့ပုံလေးကိုလည်းကျွန်တော်ကျေးဇူးပြုပြီးပို့ပေးပါအောင်เนาะ okay ပါ okay ပါကျွန်တော် okay ပါနောက်ဆုံးမေးခွန်းလေးပါကောင်းသူဟိတ်မေးထားပါတယ် covid လွန်မှာတဲ့ဘလို့လုပ်ငန်းမျိုးတွေဟာညမာနိုင်ငံစီးပွားရေးဥမော့လောင်လို့ဆောင်နိုင်မလဲတဲ့ဆိုဒီမေးခွန်းလေးကျွန်တော်ကြိုက်ပါတယ်ဟိုကျွန်တော်လည်းသဘောကျတယ်မေးခြင်းနဲ့ကျွန်တော်လည်းမေးခြင်းနဲ့မေးခွန်းလေးပါ exporter ဆိုရင်ဘယ်လုပ်ငန်းမျိုးတွေอ่ะအသင့်တော်ဆုံးဖြစ်မလဲဖြည့်ပြီးပါဆိုမေးခွန်းကနှစ်ခုတည်းပေါ့လေအခုမျိုးအဆင်ပြေမဲ့ဟာလေးဖြည့်ပြီးလို့ရပါတယ်ဟုတ်ကဲ့ပါအဲ covid အနော်မှာဘယ်လိုလုပ်ငန်းမျိုးတွေကမြန်မာနိုင်ငံရဲ့စီးပွားရေးဥမော့လောင်လောက်ဆောင်နိုင်လဲဆိုလို့ရှိရင်တော့အဲအကုန်လုံးကတော့ဟိုသူ့ကဏ္ဍနဲ့သူအဲလုပ်နိုင်မယ်အဲဒီကြားထဲမှာကျွန်တော်တို့ကဒီ IT business တွေကတော့ချိန်တည်တယ်ID နဲ့ဆက်နွယ်နေတဲ့ business တွေကတော့ data ပေါက်ဟိုပို့ပြီးတော့မှကောင်းမွန်လာနိုင်မယ်လို့ကျွန်တော်ယူဆတယ်။အဲဒါပေမဲ့ ID business ကြီးပဲမရပါဘူး။ဘာလို့ဆိုတော့ကျွန်တော်တို့တိုင်းပြည်ကအကြရာအခုမှဟို developing အခြေအနေရှိပါတယ်။အခုမှကျွန်တော်က infrastructure ကြီးလည်းကျွန်တော်တို့ do up ပါတယ်။ဆိုတဲ့အခါကျတော့ကျွန်တော်တို့အကုန်လုံးကကျွန်တော်တို့အခြေအနေမှာဘက်ပေါင်းစုံကဏ္ဍပေါင်းစုံကလိုအပ်နေတာဖြစ်တဲ့အတွက်ကြောင့်ဒီနိုင်ငံရဲ့စီးပွားရေးကိုဥမော့လာအောင်လုပ်ဆောင်နိုင်မယ်။အဲတီးတက် industry ရေလို့ကျွန်တော်ရှိနေမှာမဟုတ်သေးပါဘူးဟိုရှိနေနိုင်ဖို့ဟိုဟိုနည်းနည်းဝေးအောင်ပဲပေါ့ဗျာပြောချင်တာတော့ရှိနေနိုင်ဖို့နည်းနည်းခရင်ပါလေအဲဒါပေမဲ့ကိုယ်အနေနဲ့ဘာတွေလုပ်တင်လဲဆိုရင်တော့ဒီ ID နဲ့ဆက်နေတဲ့ဟာမျိုးတွေကျွန်တော်လုပ်ဖို့လိုတယ်အဲနောက်တစ်ချက်ကတော့ export ပါဖြစ်လဲ export ဒီလုပ်ငန်းမျိုးတွေကဘယ်လုပ်ငန်းမျိုးอ่ะအသင့်တော်ဆုံးဖြစ်မလဲ export ဘယ်လုပ်ငန်းမျိုးတွေอ่ะအသင့်တော်ဆုံးဖြစ်မလဲဟုတ်ကဲ့ပါအဲ export အတွက်လုပ်ငန်းတွေကတော့ဘယ်လိုလုပ်ငန်းမျိုးတွေတင်တော်မလဲဆိုရင်ကျွန်တော်တို့တိုင်းပြည်อ่ะစိုက်ပျိုးရေးကိုအခြေခံတဲ့အဲတိုင်းပြီဖြစ်ပါတယ်နောက်တစ်ချက်ကဒီကိုဗစ်အလုံးမှာလည်းအားလုံးဟာဘာတွေကိုပဲကျွန်တော်ဟိုလိုအပ်နေမလဲဆိုလို့ရှင်ကျွန်တော်ရဲ့အခြေခံဖားတော့ကုန်တွေအခြေခံဒီ commodity တွေကကျွန်တော်တို့အတွက် essential product တွေကကျွန်တော်တို့အတွက်အဓိကလိုနေမှာဖြစ်ပါတယ်အဲ့အတွက်ကြောင့်ကျွန်တော်အနေနဲ့ဒီဟာတွေကိုကျွန်တော်ပို့ပြီးတော့မှ value added လုပ်ပြီးတော့မှ export လုပ်ရင်တော့ပိုကောင်းပါတယ်ဘာလို့ဆိုလို့ရှင်ကျွန်တော်အနေနဲ့တခြားတိုင်းပြည်နဲ့ရှင်တဲ့ခါကြလို့ရှင်ဥပမာဆိုပါဆိုတခြား product တွေနဲ့ဆိုလို့ရှင်ကျွန်တော်တို့ data တွေကျွန်တော်မှ export လုံးနိုင်စရာကဒီပြတော့လူပဲရှိရပေါ့နော်ဆိုတော့လူရဲ့ကျွန်တော်တို့ဒီဟို site ကိုထုတ်လုပ်ရဲ့ဟာပေါ့နော်ဆိုတော့ဒါတွေကိုကျွန်တော်တို့ပို့ပြီးတော့မှ focus လုပ်ပါလုပ်စီချင်ပါတယ်အတန်တဲ့ဟာတွေကတော့ကျွန်တော်တို့ကရှင်းပြရမှာတွေအများကြီးရှင်းပြရမှာဖြစ်တဲ့အတွက်ကြောင့်လောလောဆယ်မှာတော့ကျွန်တော်တို့ကဟိုအခက်အခဲတွေဒီစိန်ခေါ်မှုပေါင်းများစွာနဲ့ကျွန်တော်ကြံရှိနေဦးမယ်လို့ကျွန်တော်ယူဆပါတယ်ဟုတ်ကဲ့